သစ္စာတန်ရုပ်ပါဠိတော်ခန္ဓာဝကတန်ရုပ်ပါဠိတော်နဲ့ဓမ္မတက္ကနီပါဠိတော်ဝိသောတိမေအထက်ကရာနမဟာတိကမဟာတတိပဋ္ဌာန်ပါဠိတော်တို့အခြေခံ၍ဟောကြားတော်ကျင့်စဉ်လေးမျိုးတရားတော်ဒီတရားတော်ကြီးကိုမဟာကြာတဲ့မနာကြာကြတဲ့မြေ တရားပိုင်းရှင်ဖြစ်တော်မူသောသုံးလောကထွတ်ထားတာဘိညာမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုံတော်ကိုအာရုံပြုပြီးတော့နမောတတ္တတုံးခြင်းဖြင့်ညဉ့်ညာဖျားပြကရောလိုက်ကြပါအောင်စု ရှင်သာရိပုတ္တရာကြီးကလည်းပညာရာဣတိတဲ့ဘွယ်ရတော်မူတဲ့ယဟန္တာအရှင်မြတ်အစစ်ကြီးအာလုံးနဲ့တည်ပြီးသားပဲအဲ့တော့ဒီအရှင်မြတ်ကြီးနှစ်ပါးကနိဗ္ဗာန်ရောက်ကြောင်းကျင့်စဉ်တွေကိုသူတို့ကိုယ်တိုင်လည်းကျင့်ကြံကြိုးကိုပွားများအားထုတ်ခဲ့တဲ့အတွက်ရှင်သာရိပုတ္တရာကြီးဆိုလမ်းဆုံးပန်းနိုင်ကိုရောက်ပြီးသား
အရှင်အာနန္ဒာဆိုရင်လမ်းဆုံးပန်းနဲ့တစ်ချိန်တစ်ခါရောက်ပြီလားဒါကြောင့်သောတာပန်ဖြစ်တာပေါ့အဲ့တော့ဒီနှစ်ပန်းလုံးကဒီဝိပဿနာကျင့်စဉ်နဲ့ပတ်သက်လို့မတိလို့မေးကြဖြေကြတာပေါ့သူတို့ကိုယ်တိုင်လည်းပဲကျင့်ကြံကြုတ်ကပွားများအထောက်ခဲ့တဲ့အတွက်လမ်းဆုံးပန်းနိုင်ရောက်ပြီးသားပုဂ္ဂိုလ်များကျင့်စဉ်နဲ့ပတ်သက်လို့အမေးဖြေပြုခဲ့တယ်ဆိုတာသူတို့အတွက်လားနောင်လားနောက်သားတွေအတွက်လားနောင်လားနောက်သားတွေအတွက်ပါဗျာ gain နောင်လားနောက်သားဆိုတာကယောဂီတို့ပုံပုံတို့အတွက်လို့ပြောရင်မလွဲပါမလားလွဲပါဗျာလွဲဘူးနော်ဟာအရှင်အာနန္ဒာကဒီကျင့်စဉ်လေးမျိုးနဲ့ပတ်သက်လို့အရှင်သာရိပုတ္တရာကြီးကိုမမေးဘဲနဲ့ငါဘုရားကိုသာမေးခဲ့မယ်ဆိုရင်နဲ့ငါဘုရားလည်းအရှင်သာရိပုတ္တရာကြီးဖြေတဲ့အတိုင်းပဲဖြေမှာပဲလို့ဒါဘုရားရှင်ကိုရောမြတ်ကြီးကိုရောတိုင်းအာမခံပေးခဲ့တဲ့တရားလို့ဘယ်လိုမှမနော်ဒါကြောင့်လည်းပါဠိတော်ထဲမှာပေါ်နေသွားတယ်ပါဠိတော်ဆိုတာဘုရားရှင်ကိုရောမြတ်ကြီးရှင်တော်ကကိုရောတိုင်းဟောကြားတော်မူကြတာမို့လို့ပါဠိတော်လို့ခေါ်တယ်အထကရာတီကာဆိုတာကတော့ဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုတော်ကြားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူအပ်တဲ့တရားတချို့နေရာအကျဉ်းလေးဟောပေးတယ်တချို့နေရာအကျယ်ဝန်းပန်းဟောပေးတယ်အဲ့လိုဘုရားရှင်ကိုရောမြတ်ကြီးဟောကြားပေးတဲ့တရားကိုနာယောဂီလိုပုံပုံလို့နားမလည်မှာဆိုလို့တစ်ဆင့်ပြန်ပြီးတော့မှရှင်ပြပြောပြတာကိုအထက်ကတာဆရာတိကာဆရာလို့ခေါ်တယ်လားတစ်ဆင့်ပြန်ပြောပြတာထက်ကတာတိကာလို့ခေါ်တယ်ပေါ့နော်ဘုမာယောဂီတို့ကနားလည်အောင်ပြောမဟုတ်ဆိုတော့ပြာကြီးဟောကြားတော်မူတဲ့တရားကိုဘုံဘုံကပြန်ပြီးတစ်ဆင့်ကပ်ပြီးတော့ကောင်းလို့ပြန်ရှင်းပြတာပေါ့အဲအဲ့ဒီပုံစံမျိုးပေါ့နော်ဘုရားရှင်ကိုယ်တော်ကဒီဟောကြားတော်မူတဲ့တရားတော်တွေကတော့ပါဠိတော်ဆိုတာပါတယ်အဲ့ဒီပါဠိတော်ရဲ့အစိုးမိတ်ကိုပြန်ပြီးတော့တစ်ဆင့်ပြန်ရှင်းပြပြီးပြောပြရတော့တော့အထက်ကရာတီကာမဟာတီကာကိုဆိုကြပါတယ်ဟုတ်ပြီနော်ဒါကောင်းပြီထားလိုက်တော့အဲ့တော့တရားရှင်ကိုရောမြတ်ကြီးနဲ့ထက်မှတ်တိုင်ဒီကနေ့အတိကျွတ်တန်းဝေအောင်ကြိုးစားကြတဲ့ကျင့်စဉ်က၄မျိုးအဲ့ဒီကျင့်စဉ်၄မျိုးကိုယ်သွားရတာလည်းဘာကြောင့်လဲမင်းရင်စရိုက်ချင်းမတူလို့ပြောရတယ်လေစရိုက်ချင်းမတူပါဗျာတခုနဲ့တခုကံခြင်းဉာဏ်ခြင်းလုံလောက်ဝိရိယခြင်းစရိုက်ခြင်းတူမလားတူပါဘူးဗျာမတူအဲ့ဒါမတူတော့အကြောင်းတရားခြင်းလည်းမတူတလို့အကျိုးပေးခြင်းလည်းမတူပါဘူးဗျာဟုတ်ပြီနော်ပြုလုပ်ခဲ့တဲ့အကြောင်းတရားခြင်းမတူတဲ့အတွက်အကျိုးပေးတဲ့နေရာမှာလည်းမတူပါဘူးဗျာကံခြင်းဉာဏ်ခြင်းလုံလောက်ဝိရိယခြင်းမတူကြဘူးစရိုက်ခြင်းလက္ခဏာခြင်းလည်းမတူကြဘူးအဲ့ဒါတူကြီးလဲဆိုတဏ္ဍာစားလဲတတ်ထားတယ်ဗျာအဲ့တော့မတူညီလို့လဲလဲဘုရားရှင်ကိုတော်မြတ်ကြီးကနိဗ္ဗာန်ရောက်ချောင်းဖြစ်စဉ်ကိုပြောတဲ့နေရာတတိပဋ္ဌာန်တရားကလည်းပါဘုရားပါဘုရားရေရေပြောတတိပဋ္ဌာန်တရားကလည်းပါဘုရားပါဘုရားဒီကကဘာလဲကာယမုပ္ပတနာတတိပဋ္ဌာန်ဝေဒနာမုပ္ပတနာတတိပဋ္ဌာန်စေတမုပ္ပတနာတတိပဋ္ဌာန်ဓမ္မတတိပ္ပံတရားဘယ်နှပါ?၄ပါးပါဗျာ။အေးအဲ့တော့ဒီတတိပ္ပံတရား၄ပါးနဲ့တရားရှင်ကိုရောမြတ်ကြီးဟောကြားပေးခဲ့ရတာကဒါတချို့ကြတယ်လည်းရုပ်ရဲ့ဖြစ်ပျက်ကိုရှုပြီးတော့မှဖြစ်ပျက်မြင်မုံဆုံးနိဗ္ဗာန်ကိုဝန်ဆံတယ်။တချို့ကရုပ်ကိုပြောမှဖြစ်ပျက်မြင်တယ်။အာတချို့ဝေဒနာကိုဥဆောင်ပြောမှဖြစ်ပျက်မြင်တယ်။တချို့ကစိတ်ကိုဥဆောင်ပြီးဟောမှဖြစ်ပျက်မြင်တယ်။တချို့ကဓမ္မကိုဥစ္စာမြဟောမှာဖြစ်ပြနေတယ်။အဓိကရည်ရွယ်တာကတော့ဖြစ်ပြနေဖို့။ဘာမြင်လို့လဲ?ဖြစ်ပြနေဖို့ပါဗျာ။ဖြစ်ပြမြင်မှဝိပဿနာဉာဏ်။ဖြစ်ပြမြင်မှဖြစ်ပြမြင်မှဝိပဿနာဉာဏ်။ဘာဖြစ်လဲ?ရှင်မြတ်ရဲ့ဖြစ်ပြတာမြင်အောင်လုပ်လို့ပဲတွေ့လိုက်ပေါ့။တပည့်တော်တို့ကာယဝေဒနာစိတ်တဓမ္မဆိုတော့မှလေးမျိုးပါပြီလို့ပြောပြနေရတယ်ဗျာ။အဲ့တော့ကာယဝေဒနာစိတ်ဓမ္မဟောဓာတိယုတ်ဓာတိဝေဒနာဓာတိစိတ်ဓာတိဓမ္မလို့ပင်ပေးနေတာကတက္ကာယဒိဋ္ဌိယုတ်ဖို့ပြောပါလေတက္ကာယဒိဋ္ဌိယုတ်ပါ
ြံပြောပါလေဒါကမှန်ပါဒါဒီယုတ်ဒါဒီစိတ်ဒါဒီဝေဒနာဒါဒီဓမ္မလို့ကာယဝေဒနာစိတ်ဓမ္မနဲ့တတိပ္ပံတရား၄ပါးရဲ့အရှုခံတွေကိုသင်ကြားပေးနေတယ်ဆိုတာဘသူပြုတ်ဖို့ပါလဲဘာဒိဋ္ဌိပြုတ်ဖို့ဘာဒိဋ္ဌိပြုတ်ဖို့ဘာဒိဋ္ဌိပြုတ်ဘာဒိဋ္ဌိပြုတ်ဘာဒိဋ္ဌိပြုတ်အဲ့ဒါသက်ကာယဒိဋ္ဌိပြုတ်ဖို့ရအတွက်ဒါယောဂီတွေကိုသင်ကြားပေးနေတာအဲ့တော့သက်ကာယဒိဋ္ဌိတန်လန်းတဲ့ဝိပဿနာရှုနေမယ်ဆိုရင်အဲ့ဒီဝိပဿနာဘာဝိပဿနာလဲဘာမဲလဲဝိပဿနာပြီးတော့ဘာဝိပဿနာလဲဘာမဲအဲ့ဒီအားနည်းတဲ့ဝိပဿနာကအကျိုးပေးတာဘယ်လိုလဲလဲကုသိုလ်ရာယေမေတ္တာပြာဒါကြောင့်ယောဂီတို့ကုသိုလ်ရာယုံသက်သက်ဝိပဿနာမြေကမြသက်သက်ကလေးဖြစ်မှဆိုလို့ယောဂီတို့ဒိဋ္ဌိဖြုတ်ပေးခြင်းနဲ့တွေ့ကာယဝေဒနာစိတ်ဓမ္မဆိုတော့မှအမိနာမ၄မျိုးနဲ့ပယ်ဖို့ပေးတယ်လို့ဘယ်လိုမှန်းလဲနော်ဟောဒီအခုပြောမှာကလည်းပဲခြင်းစဉ်၄မျိုးမှာနမတေဒုက္ခပฏิပတာဒန္တပညာလေနမတေကကျင့်လုံးကစင်စင်ရဲရဲကျင့်ရတယ်နမတေမှာနော်ကျင့်လုံးကဘယ်လိုကျင့်ရလဲစင်စင်ရဲရဲပါဗျာ။အော်တရားတရားမြတ်ရဖို့ကြတော့နေတယ်။အေးတရားတရားမြတ်ရဖို့ကြတော့နေပါဗျာ။နမတေချက်မှာနော်နမတကဒုက္ခပฏิပတာခိပပညာကျင့်လုံးကစင်စင်ရဲရဲခြင်းရနမတကကျင့်လုံးကစင်စင်ရဲရဲပါဗျာတရားလူတရားမြတ်ရဖို့ကြတော့ဉာဏ်နဲ့ဟောတရားလူတရားမြတ်ရဖို့ကြတော့ဉာဏ်ပါဗျာဒီကြမှာနော်နမတကစင်စင်ရဲရဲနဲ့ခြင်းရတယ်တရားလူတရားမြတ်ရဖို့ကြတော့ပြီးတယ်နမတေနမနှစ်ကစင်စင်ရဲရဲခြင်းရရဲ့တရားမူတရားမြတ်ရာကိုမြင်တယ်ဒါနမနှစ်နော်နမတော့ဒုက္ခပฏิပတာဒန္တပညာရှင်းလုံးကတော့ချမ်းချမ်းသာသာခြင်းရတယ်တရားမူတရားမြတ်ရာကိုကြတော့နေတယ်ကျင့်တော့ကဘယ်လိုကျင့်ရလဲ။ချမ်းချမ်းသာသာကျင့်ရလေ။ကျင့်တော့ကဘယ်လိုကျင့်ရလဲ။တရားတရားမြတ်ရဟုတ်ကြတော့။နေရတယ်။မှန်တာနော်။နမ3ကတော့ကျင့်တော့နမ4ကကျင့်တော့ကတော့ချမ်းချမ်းသာသာကျင့်ရတယ်။တရားတရားမြတ်ရဟုတ်ကြတော့။ဉာဏ်နဲ့ဒုက္ခပฏิပဒါခိပပညာတို့စပိမံပြယတိမံတို့လာပါလေ။ဒါပြတို့အားလုံးကတော့မှတ်ရမှာကကျင့်စဉ်ဘယ်နှမျိုးလဲ။အဲ့ဒါဒီကျင့်စဉ်၄မျိုးဖြစ်ရတာအမှန်တော့ရည်ရွယ်ချက်ကတော့အကုန်ပြီပဲ။ရည်ရွယ်ချက်ကတော့ဘာလဲဆိုနိဗ္ဗာန်ရဖို့သောတာပန်တည်ဖို့အရိယာဖြစ်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့တော့ကြိုးစားကြတာကြည့်လေ။ဒါပေမဲ့ကြိုးစားပုံချင်းဘယ်လိုကျင့်ကြံပုံချင်းတို့ရအောင်အဲ့တော့ကြိုးစားပုံကျင့်ကြံပုံချင်းအခြေခံမူရင်းမှာဘာကြောင့်ပွဲပြားသွားတာလဲနေရင်ဇယိုက်ချင်းမတူလို့ပြောပါလေဇယိုက်ချင်းမတူပါဗျာအခြေခံအကြောင်းတရားချင်းမတူလို့ပေါ့ဗျာအဲ့တော့နံပါတ်1ရှင်းပြမယ်ဒုက္ခပฏิပတာဒါနပိဏကျင့်လုံးကစစ်စစ်ရဲရဲကျင့်ရတရားတရားမြတ်ရဖို့ကြတာနေရင်အဲ့ဒါဘာကြောင့်လဲဆိုရင်စေစေရဲရဲကျင့်ရတဲ့အကြောင်းနှစ်ချက်ရှိတယ်။အဲ့တော့စေစေရဲရဲကျင့်ရတဲ့အကြောင်းရင်းနှစ်ချက်ကဘာလဲဆိုတော့တစ်ဝိကျေကြောင်းတစ်ကဘာလဲလဲဝိကျေပါဗျာနှစ်ကကိလေသာထူလုံတဲ့နှစ်ကဘာလဲကိလေသာထူလုံပါဗျာကျေစုရှင်မဟုတ်ဆိုတော့ပြိုင်တယ်သေသေးချာချာချက်ချက်နန်းနန်းရှင်းလင်းပြောပြပေးနာတော့ဒီပဲလေကျွန်မနော်ဟုတ်ပါဘူးနမတေကဝိကျေကြ။နမတေကဘာလဲ?ဝိကျေပါဗျာ။နမနှစ်ကဝိကျေပါ။ကိလေသာထူလို့ဒီနမတေကဘာလဲ?ဝိကျေပါဗျာ။ကောင်းပြီ။ဒါပေမဲ့တို့အားလုံးတို့တော့ကောင်းလို့အမှန်ရမှာလား။ဝိကျေကြ။ယောဂီတို့ဘုံဘုံတို့
Google sika de shenamia obda. Kaya alam baba ya nuzin kala una. Arab pengnali baba. Tersudamnya suami ana. Kun dong mu bila ma sarada beko sarigan di tika tu bedam ma pusna hidayah pusna tu kala mo. Arab ulo ben di lele bila daya ye nyasi tajui. Alam lele lihora cema. โยมโยมก็ประมวลด้วยพระอลังตอนนี้ก็ชื่อกันยักษ์พระอาจารย์ก็ได้ยอมนะแล้วเราพระอาจารย์เนี่ยสิไปช่วยพ่อพระอาจารย์ก็อริยมาพระอลังตอนนี้ตัวตะเงินจึงตะสุกันเลยพระอาจารย์พระอาจารย์นานนี้เนี่ยโยมพระอลังตอนนี้ตัวตะเงินจึงก็ตะเงินจึงก็ อกุงารู้กูเตียฮ้อปี้นี่แหละญาติสวามีอาการนี้6เย็ดเนี่ยจิ้มพี่รอพญาพิกะมองกูตะเงินจริงก็ดิพญาบอกว่าตะเกี้ยกูจิ้มอยู่เลซานุโลกูตะเงินจริงก็ได้พระมุนุเยพญาอลองมาจิ้มกูได้เวเลซาเสียจริงเนี่ยอยู่จริงเนี่ยเปล่าเปล่าเปล่าเนาะยกขึ้นพระมุนุเยพญาอลองมาบาเปลี่ยนเปล่าละตุงเงินเล็กตุงเงินอู้เปล่าแต่นึกด้วยอาตมาเนี่ยก็เลยโอ้เนี่ย เมตตาดาว6เย็ดแค่เนี่ยพระญาติเอาจิตไหนได้ยินเนี่ยเมงะละจังจิตา6เย็ดเนี่ยอ๋อตูดาว6เย็ดเนี่ยพระญาติเอาจิตไหนได้ยินเนี่ยเมงะละจังจิตาละ6เย็ดเนี่ยเมลุเอดิลุเปล่าขึ้นไล่แกวสีเบดาจิตาจิตาอวิปัตตสัมมามาตัจิตไหนด้วยเนี่ยไอ้เนาะแต่เราก็ได้เปล่าขึ้นแต่พระญาติ ပြမာနာစောကာနာတိုက်ခိုက်တာဘာမှမပါဘူး။ဘုရားဘုံမှာပြောပြမာနာစောကာနာတိုက်ခိုက်တာပါလာရဲ့။ဟုတ်ပါဘူး။အငြင်းနဲ့တိခါနော်။သူကနှုတ်မစော့ကြနဲ့။အငြင်းတိပြီးတယ်ယောဂီတို့။ယောဂီတို့ကဝေမနာကပြစ်တင်လိုက်တာပုခရတ္တစောကာလိုက်တာအဲ့ဒါယေကျူယောဂီတို့အာယုပြမာစောကာတိုက်ခိုက်လိုက်တဲ့တည်းမှာကိုယ့်တဲ့သီလသမာဓိပညာအလေးကလေး ကိုယ့်ရဲ့မိခင်ပါခင်ကိုယ့်ရဲ့ဆရာသမားကိုယ့်တဲ့သီလသမားကြီးပညာပါလို့လည်းရဟန္တာသမားကြီးရှင်ဟောရှင်တဲ့ဆရာသမားကြီးပါတော်မယ်ဆိုပြတ်လို့ဂုခေတာကိုယ်နဲ့သဘောမတိုက်ဆိုင်ရင်ဘုံကြီးတော့ပါတော်မူရူးပြဟုတ်ပါဗျာအဲ့ဒီဒံလေးပုံခံမယ်နော်ဟုတ်ပါဗျာတတိကတတိကခဏခဏတဏှာရတဲ့တတိပညာကြီးစားအများကြီးပညာ ဒါလေးကြောင့်လည်းဒုနိုင်ငံမှာငငယ်ကမမြင်ဘူးလည်းမတွေ့ဘူးလည်းဘေးအန္တရာယ်ကုန်ချမ်းနေရပုံကိုရလားမှန်ပါဗျာဒီတိခါအရာအဲ့တော့ကိုယ်ကံကကိုယ်တံပြန်ကိုယ်ဝစီကကိုယ်တံပြန်ကိုယ်မနောကကိုယ်တံပြန်နဲ့ငါဒီဘဝတော့ငါမတိပြီးအောင်အရိယာမဖြစ်ဖြစ်အောင်ကိုယ့်ကိုယ်ကိုကြိုးစားလို့တန်ဖိုးထားမယ်ဆိုရင်တော့တတိလေးထားလိုက် ဟုတ်လားဟုတ်ပါဘူးကိုယ့်ကိုယ်လန်ခရူဇာနဲ့ထွက်လာခြင်းလို့ပြောထားလိုက်ပါဦးလန်ခရူဇာဆိုတာတံမိုးသိမြင်တော့သိထောင်ချီပေးရတော့ချင်တော်မအုပ်ရတော့မယ်ဒါကခါလားဟုတ်ပါဘူးအဲပိစေကနဲ့ယာကနဲ့လောက်တံမိုးရှိတဲ့ထွက်လာကြကြတော့ပဲတင်နေခဲနေထုတ်တိုက်တယ်ရေထဲပြည့်မိုးထဲပြည့်တိုင်းကြထားလိုက်တာပဲသူကဟုတ်တိုင်းကျင့်တော့လာပါလား တမိုးကြီးမှမလုပ်တာတမိုးကြီးမှမလုပ်တာလေးပိတ်ကားကြီးတူနေတယ်အဲ့ဒါဖြစ်လာခြင်းနဲ့လန်ကရူတာကိုတဏ္ဍာသာတဲ့ဈေးပိတ်ဝယ်ရလားဝယ်ရပါဘူးကိုယ်စီကလန်ကရူတာကိုဘုကဖြစ်လာခြင်းဈေးပိတ်မှာရောက်မလားရောက်ပါဘူးဒီနေရာကျတော့မရောက်ဘူးစေသာနော်ဒီနေရာကျတော့မရောက်ဘူးဘုမဟုတ်တဲ့နေရာကျတော့ ဘာသာပေါင်းစုံတွေရောပါဠိရောညာရောဆွတ်ချက်ကိုခန့်နေတာပဲကိုကိုယ်ွယ်တဲ့တန်ဃာရောအရှင်မြတ်ကြီးနှစ်ရက်၂၉ရက်တိကျအောင်ဂရေကိုရောင်ကျော်ထိတ်ထိတ်ထားတဲ့တန်ဃာရောအရှင်မြတ်ကြီးကတော့ဘာသာရေးကြီးအတူတူဆိုတော့မှအင်တော်ကူပါမှုနိုင်ငံရေးလုပ်နေတဲ့ဘာသာရေးခေါင်းဆောင်နဲ့ကိုယ်ဆရာတော်တန်ဃာရောတန်ဃာတရားနဲ့အပြီးတော့မှတွားရတာပြောရတာလုပ်ရတာတိုင်းပြည်အနာဂတ်မလာဘူးပါဘယ်လားမလ
ဘာသာပေါင်းဆိုဘာဖြစ်တယ်ညာဖြစ်တယ်ဆိုစင်မတ်ကင်းကတန်းတစားတားပြီးတော့မှရှင်ထိုင်ခိုင်းတာလေခမိတ်တူစားခိုင်းတာလေဘလောက်တိုင်းပြီးပဲဘလောက်နစ်နာမယ်ဘလောက်ကြောက်ရအောင်လဲဆိုတော့မတွေးဘူးညာဒီကြောက်ရအောင်လဲဒါလေးကတားလိုက်တာအခွင့်ကြောက်ကိုပုံရှင်းပြတယ်နော်ပဋိညာအဲ့ဒါလေးပုတ်ပြင်းမှာမအောင်ဘူးဒါမက်တာပူတာလေးညာချက်ကြစီတယ်ညာရှင်းလားဘာမှကြည့်ကတော့ပြန်အောင်ဆောင်ရတာတိမနာမဟုတ်မတူတင်နာကိုအတူတူပါမရှင်တင်နာကိုရှင်လိုက်တာမနိုင်တင်နာကိုနိုင်လိုက်တာမတူတင်နာကိုတူလိုက်တာတဏ္ဏတမုဒ္ဒဗျာဆိုတာအတူလားအတူမရှိရှင်းလားအဲ့တံဘူးချင်းမတူတာကိုစကလုံးချင်းဘာသာရေးဆိုတဲ့စကလုံးချင်းတူလုံးနဲ့တန်းတူပါလို့မရဘူးရှင်းမလားရှင်းပါဗျာသူလည်းယောက်ျားငါလည်းယောက်ျားဆိုတော့မှယောက်ျားလိုက်ပြည့်တဲ့ယောက်ျားကိုဘယ်လိုသတိမှလေတော့မရဘူးဗျာရှင်းပါဗျာဒါရှင်းရှင်းလေးလေးပြောပြရှင်းပါဗျာသွားပေါက်လာလေဟုတ်ပါဗျာငါလည်းလေယောက်ျားလည်းငါအဖေလည်းယောက်ျားပဲဆိုအဖေနဲ့လည်းမတရားတရားဆက်ဆံပါရှင်းပါဗျာမရဘူးအကုန်ဘုသူပြစ်ကုန်မှာပေါ့ရှင်းမရှင်းလားရှင်းပါဗျာဒီကအဲ့လောက်ပုံကတိညာမရှိတော့ဘူးဘလောက်တုံးမုံလဲဆိုပြည့်ကြီးကိလေသာထူလာတာအထူလာလေတိတိသာဖြစ်တော့ကျမ်းမုံတာပေါ့ရှင်းမရှင်းလားအေးဒါကြောင့်အမြဲစဉ်းစားအမြဲတည်းကနှုတ်မစော့ကြနဲ့အားလုံးတော့ပါရဲ့လားဟုတ်ပါဘူးဒါကြောင့်ဘဝတန်တရာကြီးကကြာလေဒီတဲ့နမောတာရှိကြာလေဒီတဲ့နမောတာရှိလေဒါကြောင့်ယောဂလူရဲ့ကဘဝခန္ဓာရဲ့ဝိကျွရဒီဘဝနောက်ဆုံးဆုံးကမှတော့ကိုယ့်ကိုယ်ကိုတန်ဖိုးထားလို့ဆုံးရမယ်ဆိုရင်တော့အညစ်အဆိုးကင်းအောင်ကင်းကင်းလေးနဲ့အတတ်နိုင်ဆုံးဣန္ဒြေကြီးကြီးမမတာစကားနဲ့နဲ့ပပပြောမနှောကြံနဲ့နှုတ်မထွက်နဲ့နှုတ်ထွက်ရင်လဲငြင်းစီသူတော်ကောင်းချက်တည်းရုပ်လူကဘုသူစေမို့ပြဘုသူစေဆိုတော့တော်တော်ကိုဣန္ဒြေကြီးကြီးမမတာတော့မြင်တိုင်းကြားတိုင်းမပြောမိစေနဲ့ဒါပြောရပါဘာပါဣန္ဒြေကြီးကြီးမမတာစကားနဲ့နဲ့ပပပြောဟုတ်လားရေပြောတင်ပြောထိုက်တာကိုပြောဟုတ်တယ်မှန်တယ်အကျိုးရှိတယ်ပြောဟုတ်တော့ဟုတ်တယ်မှန်တော့မှန်အကျိုးရှိဘူးပြောနေဟုတ်ချင်လားဟုတ်မှန်မှန်နေတာမှန်တယ်အကျိုးမှမရှိတာဘူးဟုတ်ပါဗျာဟုတ်ပါလားဟုတ်ပါဗျာဒါနဲ့အခြေအနေနဲ့အချိန်ကကာလကိုကြည့်ပြီးတော့မှသုံးသပ်ရမယ်လေဖျားသုံးသောစကားနဲ့ပေါ့ဒုက္ကဋကုံပေါ်မှာသိချောတာလေအမှန်ပါဗျာအေးမနှောကြံတိုင်းနှုတ်မထွက်နေတယ်ရုပ်လိုပေါ်ကျမနှောကပုလူစင်လေကိုယ်ကစနတွေးလိုက်ကြံလိုက်ကောင်းတယ်နဲ့မကောင်းတယ်ဗျာမကောင်းတာဗျာမကောင်းတာတွေးမကောင်းတာမထွက်မှာပေါ့ရှင်းရှင်းလိုက်ဒါတော့ထွက်လိုက်မကောင်းတာလေးထွက်တာကများတဲ့ကြောင့်မနှောကြံတိုင်းနှုတ်မထွက်နဲ့နှုတ်ထွက်ရင်လည်းငဲစေငဲစေကကိုထွက်လိုက်တဲ့နှုတ်ကလေးကမိမိတို့ကနှုတ်သားတိုင်းမျိုးအတွက်ကုသိုလ်အတွက်အကြောင်းအကျိုးတတိပြောလို့ရှိရင်ပစ္စုပန်တန္တရာအကျိုးများတဲ့စကားမျိုးပဲဖြစ်ပါစေဒါလို့ဆိုလို့ရှင်းပြပါတယ်စကားတလုံးချက်အပယ်လေးပါးကိုလည်းရောက်နိုင်တယ်လို့အဲ့ဒီစကားတလုံးချက်မညံ့ပုံညာရမ်းတာကိုရေးလဲကြက်ကြက်တော့တက်တယ်အဲ့ဒီစကားတလုံးချက်မျိုးလည်းပဲဆက်ရဒုက္ခမျိုးမျိုးရောက်သွားတယ်အခုကြည့်ပြီယောဂရီဘုံလို့ကိုယ်ကလည်းမြတ်စွာဘုရားသူကိုယ်တိုင်ခရီးပြအောင်ကျင့်တော့ဒုက္ခရစရိယဘယ်နှမကျေရအဲ့ဒါစကားတလုံးချက်ပဲအဲ့ဒါတည်တယ်ရှင်းပါရှင်းလားမှန်ပါဗျာအဲ့တော့ဘုရားအလောင်းတော်ရင့်မှကြီးတော်မှာဒီလိုဝိကျေးပြန်ဆက်ရတဲ့ဆိုရင်ယောဂီတို့ဘုန်းကြီးတို့ဘယ်နဲ့တော့ပြန်ပြောတတိတာဒါတော့ဘုရားစော်ကားတာမဟုတ်ဘူးနော်မှန်ပါဗျာတန်ခါစော်ကားတာမဟုတ်ဘူးအရာတတိတာအဲ့တော့ယောဂီတို့ဒါကြောင့်စင်စင်ရဲရဲကျင့်ရတာနံပါတ်၁ပါလေဝိကျေးရအောင်နံပါတ်၁ပါလေတော့ဝိညာဉ်ဘောပေါက်တော့နားမလည်လားဒီမြတ်စွာဘုရားအလောင်းတော်မှာဟောတူတော်ချောက်တဲ့ငါငါလည်းကျ6နှစ်ချင်းတော့ပြောခဲ့တဲ့အတိုင်းဗနမေချင်းရပါဘုရား6နှစ်ကပေါက်ပေါက်ပါပါချင်းရတာမဟုတ်ဘူးရောမူရဲ့မစားမတောက်မပေါက်မယုံမထားတာကတ်ငါးနိုင်ဆက်တိုက်လို့10နိုင်ဆက်တိုက်လို့15နိုင်ဆက်တိုက်လို့9နိုင်ဆက်တိုက်လို့ပြင်းအောင်ပြင်းလေအမျိုးသမီးတွေဘာမှကိုကိုလည်းမတွေးဘူးအမျိုးသမီးတွေမှာအာဝိနိကဒုက္ခဆိုတာအမျိုးသားတွေနဲ့မတူသောအွေးကြောင့်ဖြစ်သောယောဂါကရှိတယ်ကွာ။အဲ့ဒါအမျိုးသမီးတွေကနားမလည်ဘူးသူများမြောက်သွေးနားနိုင်ချက်ခဏလိုက်လို့အဲ့ဒါဘာဖြစ်လဲ။နောက်ဆုံးစီရော်တွေပိတ်စီရော်တွေတွေးနေတဲ့ပိတ်ကုန်ကြတာ။သ
တွေးတွေပိတ်ပြီးတော့မှဆင်းရမဲ့တွေးကမဆင်းမနဲ့အချက်ကိုလမ်းလဲရောအဲ့ဒါကဘာလဲတွေးပုတ်ကအော်တိုင်းတက်ပါငါစတရားတွေးတွေကပြောင်းကပြောင်းပြီးတော့မှအဲ့ဒီမျိုးတွေညာပိတ်ရင်လည်းမပိတ်ရင်ယူမယူရင်ကြောက်ပေးလာရဲ့ယူလိုက်ရဲ့ကြောက်လာရဲ့နှစ်ခုသုံးခုအဲ့ဒါပြီးပြီလဲဆိုပါတော့တွက်ချပါလားဆိုရင်ချုံးပိတ်လေးချောက်မထင်မှာခါရီကစိုင်းကတ်ထားတဲ့လုံးပွားတော့အဲ့ဒါတွေဘာကြောင့်ဖြစ်လဲလုံးလုံးကဲကဲအဲ့ဒါကြောင့်ပြောတာရှင်သာအတိညာပြီးတော့သူများပြောက်နေတဲ့ဆွတ်တုတ်လို့ရှိအဲ့ဒါကိုအပုံညာပုံညာပြီးသင်္ခါရပြောပါလေပုံညာပြီးသင်္ခါရကောင်းတာတော့အကောင်းတာတော့ဟုတ်တယ်မှတ်ရတယ်ရမ်းလို့ပဲတရားခိုင်တာမကောင်းတာတော့ဟုတ်မှာတော့ရမ်းလို့ပဲပါဘာဖြစ်လို့လဲလုံးတဲ့မလုံးတဲ့လုံးထိုက်မလုံးထိုက်လုံးနိုင်မလုံးနိုင်စသည်အပြင်အဲ့ဒါကိုချင်းချင်းနိုင်နဲ့ဉာဏ်ရည်စွမ်းအားနဲတာအတိညာနဲတာကိုအဝိဇ္ဇာလို့အဋ္ဌညာနဲ့တာပါတော့ဝိဇ္ဇာပါပဲလူတိုင်းကောင်းတဲ့ဒီမှာရံလုံးလိုက်တာကသင်္ခါရအဝိဇ္ဇာပစ္စယသင်္ခါရနောက်သောတာပန်ကတိတရားလို့မရတဲ့အမြင်မှာတာလည်းတွက်ချပါလားကိုဆွဲရောတချို့ငုတ်လို့ဒီသေးနေတာဗျာဘုန်းကြီးလင်းငါးခုလောက်ပြည့်နေတာအမျိုးသမီးတွေတေးလိုက်အမျိုးသမီးတွေကြီးခဲ့ဆွဆွလုံးတာအရင်မလုံးနဲ့အမျိုးသမီးတွေမှာအမျိုးသားနဲ့မတူတဲ့အဝိနိကဒုက္ခရှိတယ်။ဒါကြောင့်တရားပြတဲ့ကမ္မဋ္ဌာန်းဆရာခန္ဓာဘီလာနဲ့ကျွမ်းကျင်ရတယ်။အမျိုးသမီးတွေကိုယ်တိုင်ကလည်းပဲကိုယ်ပိုင်ဉာဏ်ရည်ချင်းရှိဖို့တော့အရေးကြီးတယ်။အန္တရောပါလာတယ်။ဟုတ်ပါဘူး။ဒါတရားပြောက်ပြီးတာ၃နိုင်၅နိုင်၁၀နိုင်ဆွတ်ဆွတ်မလုံးနဲ့တွေးပြီးတွေးပြောင်းလို့တွေးပြောင်းကြရအောင်။ငါငွေပြောင်းလိုက်တာဒါဆရာဝန်လေးဆရာမိုက်ကြီးမင်းကြီး။အဲ့ဒါမသိပဲရန်နေလို့နေကြတာ။အတ္တိကအရာအာသူများ၂နိုင်၊သူများ၅နိုင်နဲ့၁၀နိုင်နဲ့အဲ့အဲ့ငါနိုင်ဆယ်နိုင်ကကြွားအပြောနေတဲ့ယုံမှားချက်နဲ့စကလုံးကမမှန်တော့ဘူးပြောရစမ်းလောကကြီးနဲ့စัจ ጀ ပတိဖြစ်တာပြောရင်ပြောနေစကားများပြောလို့လေးနာဆက်ကိုဟောပဲလို့လွဲကုန်စကားများတဘာဝမကြောက်ပတ်ဝန်းကျင်နဲ့လက်ပြောင်းမြင်ကြည့်ရှိတော့ဆိုလို့ပြောကြောက်မှာရှင်းဖို့ပဲသူမြင်တာလို့နောက်ဖို့ပဲသူမြင်တာလို့ပြည့်တဲ့ညယောက်ျားသူတွေအတိတ်ကဘာဖြစ်ခဲ့လားလို့မောင်နှမပဲတော်ခဲ့လားလို့တားပါပဲတော်ခဲ့လားလို့ဒါလည်းပြောရတာပုံပြနေချက်တွေနဲ့အခုကြောက်ကြောက်နေဖြစ်ကုန်တယ်ဗျာအလုပ်တော့ပါလားဟုတ်ပါဘူးအင်းအဲ့ဒါမျက်တိကဆွတ်ဆွမလုပ်လိုက်နေတာလားဒါကြောင့်မလို့ဝိပဿနာဆိုတာကဉာဏ်လို့ဝိပဿနာဆိုတာဘာလဲဉာဏ်လို့ပါဘူးမထိုင်စေချင်လို့ပြောတာမဟုတ်ဘူးအသိဉာဏ်ကလေးနဲ့ရှင်းပြီးတော့မှထိုင်သွားလို့တော်တူအင်္ဂရိထိုင်သွားရင်အဲ့အင်္ဂရိထိုက်တဲ့ဝိပဿနာဉာဏ်စစ်စစ်ကပြောကြလို့တော့အကုန်လုံးရှင်းတယ်အန္တဘောလာရေးအာမရှိရှိလေးလေးလုပ်လိုက်တဲ့ကြောင်းသူကတော့ဒီဉာဏ်ကနေအကုန်လုံးကိုဖြည့်ဆည်းတယ်အင်္ဂလိပ်ထိုက်တဲ့ကြောင်းမလို့အင်္ဂလိပ်ငါးပါးညီညွတ်သွားတဲ့ကတတ္တိတွေဝိရိယတတိတွေတမာတွေပင်ရင်းတွေအင်္ဂလိပ်ငါးပါးညီညွတ်သွားတဲ့ဖြစ်ပျက်မဲ့ကိုင်ညာ900ရာအတော့မနဲ့၄နိုင်ကိုပါဘာမှမမြင်တဲ့အေဂျင့်အဲ့ဒါအင်္ဂလိပ်ထိုက်တာအဲ့ဒါအတ္တခရိကမေကတတ္တိခရိကမေကကိုမတက်လက်တက်တဲ့ပရိယတိနဲ့အညီပြတဲ့ဆရာသမားတွေရဲ့စကားကိုနည်းနည်းပါးပါးနားထောင်ဟုတ်ပါပါဆွတ်ဆွမလုံးနဲ့အဲ့ဆွတ်လုံးတော့ကအမှားတွေဖြစ်ကုန်ရောအဲ့ဒါမျိုးဒါကြောင့်ရုပ်အရင်ရင်မလုံးလိုက်ကြအဲ့လိုတော့ပေါ့ရဲ့လားဟုတ်ပါဘူးရုပ်တို့တရားလို့တရားပြန်ရစေချင်လို့တော့ပါဟုတ်ပါဘူးလမ်းကုလက်တွေရုပ်လော်ရင်းနဲ့နဲ့တိုက်ရင်းနဲ့များကိုဖြစ်လို့မှဆွတ်လို့သတိပေးရတော့မှန်ဟုတ်ပါဘူးရောပေါက်လာရဲ့ဟုတ်ပါဘူးကြက်ကောင်းဒါဖြင့်တို့အားလုံးတို့နမတေစင်းစင်းရဲရဲချင်းရတာနမတေဘာကြောင့်လဲဝိသေယဟုတ်တယ်ကဲဘာကြောင့်လဲဝိသေယပါဘုရားဘာကြောင့်တော့ဝိသေယပါဘုရားမြင်နော်တခါနမနဲ့နမနဲ့ကပါတိလိတာလို့နမနဲ့ကပါလဲဝိသေယပါဘုရားဘုန်းတော်ဘုရားရှင်ကိုယ်တော်နဲ့ဒီလက်တကမိလက်ခမို့ဆိုမိလက်ခမို့ဆိုတော့ဟာတာတာမို့ဆိုတဲ့တိုင်းသိတဲ့တိုင်းနဲ့ဒီသားပေါင်းတက်လိုက်ချလိုက်ဘယ်လိုနေလားနောက်ကြတော့သူတော်ရမမျက်စိလဲနေရေးဆိုင်နေပေါ့ဗျာတယ်လီဖုန်းကပေးအားတက်ရှိလူရှိမှာပဲရေလူရှိတော့ရေတော့ပေါ့မှာပဲမသွားလိုက်တော့ဟုတ်ပါတယ်တယ်လီရှိမှာလဲရေဝစင်နေတဲ့ပါလိုက်နာအတိတ်မှာကြိုက်တော့အော်ရေဝစင်ကအခံကြလိမ့်ဒီတော့ကြီးရဲ့အားရေလေးသွားတော့ရေတော့မယ်ဆိုတော့အပြေးတော့သူကခတ်လိုက်တာကရေတစ်သက်မှမရဘူးဦးနဲ့ခွနဲ့ခတ်တယ်ဘယ်နဲ့တော့ဟာရေတစ်သက်လည်းမရှိဘူးအဲ့လိုကဟိုတဲလေးချိုးတဲ့ဟိုကြည့်ဒီလေးလက်ချိလိုက်တဲ့ခါကျတော့တဲလေးမှာတန်ခါတပါတဲ့ရင်တော့တယ်ဟဲ့ပုံကြီးတွေသူများပြတာစားတော့ရေလေးတော့ခတ်ပါဗျာ
ကဲပြစ်တင်တယ်ဆိုတာလေအပြစ်ကိုတင်တတ်တာကလည်းခကြံကြံပုဂ္ဂိုလ်ဆိုတော့ဟင်ဘုန်းကြီးသူများပြစ်တာစားတော့ရေးလေးတော့ကောက်ပါဗျာအနောက်တန်းကအဲဒီကမှမဖြစ်ပါလေပေါ့နော်သူရဲ့ကမ္မနာတော်တဲ့ကြောင့်ကိုဆင်းလာတော့တခါကြီးဗာဖြစ်တာတော့ဗာဗာပြတ်မှရေးစားလို့ဩရှင်တခါကြီးကလည်းရေးစားမှရေးတော့ပါလားအမရေကိုမရှိဘူး။ဩတခါကြီးအကျုံမနဲ့ကမှခံတော်မှအကျုံမှရက်ရနဲ့စိတ်ရမှဇာဇာတပေါက်ပေါင်းလောင်ကြတယ်တခါကြီးက။အာကိုရင်းကြောင်းရင်းကြောင်းသားမလုပ်နဲ့။ဟဲ့တင့်ပြစ်တယ်သွားလိုက်တာ။ဘယ်နဲ့ငါကြောင်းရင်းကြောင်းသားကငါမနဲ့ကမှကမှရေအောင်ဆက်ဆက်ကြတယ်။ဒီမှာရေကိုတစ်စက်မှမရှိဘူး။ဩ။သူခတ်လိုက်တော့လည်းဟုတ်တဲ့ရေမရှိဘူး။ဒါနဲ့ဆင်းရဲရကျတယ်။အာဒီကတော့အာကိုရင်းကြီးကြပဲ။ရှိတဲ့ရေတော်ပြောက်ရတယ်ကွာသူကအမှုကြည့်တာပဲကဲကဲပိပိပိတခါမျိုးပေါ့အမအမကောပဲဒီလိုမှအရှင်းကြီးကသူ့လက်နဲ့ခါပြီးတော့တိုက်လို့ကိုတော့ဆက်ရတယ်သူ့လက်နဲ့ခါလိုက်တော့ရှိတဲ့ရေတော်ပြောက်တယ်ဘုရားတို့ဒီတုတ်တန်တာပိကဝိမာနပိတဝိတုပါဠိတော်ဒီမှာတခုတော့တွေ့တယ်မှာဒီပိတ္တရေတော်အဲ့လိုမှဒီကနေ့တည်းမှာပြင်းနေရတာအာကဲကြပါဦးကဲကြပါခုလို့လို့ပါခုလို့လို့ပါရေစားလို့လို့ကဲဟောင်းပြာရေလေးတက်ကြတာမဟုတ်ပြတော့ဂိတ်ကမြေကပေးတော့ပြေးလိုက်တာပေါ်တန်ငါးပါး30ကဆုံးတော့ကြွားဟာဟိုဟိုတခိုင်ခမရဘာဖြစ်တာတော့ငါအရက်ကလည်းချိန်ပြခမရဘာဖြစ်တာတော့ရေစာတော့တော့ရေစာတော့ဟာရေစာပြဂိတ်ကဒီဒီမှာကြည့်တာစဉ်းတော့လိုက်ပါလားခမရလည်းအဟောပါအော်ရှင်မြတ်ကပြောတော့လွယ်တာတပိတော့ရေစာတော့အဲ့ဒီဂိတ်ကပြတယ်သူကစဉ်းစားရေခန်းလုံးတယ်ဟာကြောက်ကြရပါလားဟမ်အဘိဓာရှိရနမစားတဲ့ဘဝမတော့ရတဲ့ဘဝအိယာလည်းမှာဟမ်ဟဲ့ခုနှစ်ရက်ကိုတရင်ဆယ်လဆယ်တရင်ဟမ်မရှိလို့လည်းမဟုတ်ဘူးကြီးကြီးတဲ့ချမ်းသာဟမ်ဆိုင်ပိုင်ရှင်ကြီးတွေသလိုဆိုင်ပိုင်ရှင်ကြီးတွေရွှေပိုင်ရှင်ကြီးတွေချမ်းသာတဲ့မှာကြီးကြီးတဲ့ဟမ်မစားမတော့ပါကိုယ်အမေရိကန်မှာတော့ပြည်တယ်မိုက်တရားမစားရမလို့ကအုံအောင်ကျုံနေရောတာလေအဲ့ရတယ်လက်တာ23.8နဲ့ချမ်းသာတယ်မှာကြည့်ကြည့်တဲ့ဘာမှစားဘူးကြွေးလက်ကြောက်ရအောင်လေအခုလက်ကြည့်ရေထဲဆင်းမှရေခန်းကုန်တယ်ရေခန်းကုန်တယ်ကတော့အာတခါကြီးအားခင်ဗျားလေဒီနာကခင်ဗျားခင်ဗျားတဲ့လာအိမ်ကခင်ဗျားရက်ရက်ရှိတာရှင်မြတ်ဗျာပြောဆုံးကမှာချင်းငင်းနေရပါလေခင်ဗျာအဲ့တော့တခါကြီးကိုပြောလို့ရေးလေးပါလေတက်လိုက်ကြအောင်ခင်ဗျာကုလိုလေးရတော့ပါတမန်ရပါလေဗျာခေါင်းဆောင်ကပြောတော့တန်ငါအပါ30တပိတ်အလုံး30တဲ့ခါလိုက်ခင်ဗျာဒီနေ့ခက်ခက်ပုံစံတက်လောင်းတော့တန်နိုင်ပြီလောင်းတာအလုံး30တော့တန်နိုင်ပြီလောင်းတာတန်နိုင်လောက်ပြီတော့ကဲတခါကြီးကျွတ်လို့လဲဆုံးကလေးကြည့်ပြီဗျာချိန်ရောက်ကျွတ်လို့သွားတော့ကဲခင်ဗျာပြောရေးလေးပါလေတော့ဆင်ပြေတော့ဝါရလားရှင်များတို့ဗျာဒီတော့မှန်နာပြောတစ္ဆာပါဗျာအရှင်များတို့တန်ခါအပါ30တနာတိတိဒီတော့ကရုဏာကိုကပိကလုံးမောင်းများဆိုတယ်လောင်းလိုက်တဲ့ကြီးဟာဟာဒီဗဇက်တဲ့ကနေတော့လက်ချောင်းကတစ်စင်ဝင်နေကိုဒဇက်ကလေးဝင်သွားရင်ဒီတော့ဤပိတ်တာဘွားမှာချွတ်ပြရစီဗျာဘဝကြီးရမမထင်နဲ့တိတ်ကြောက်စရာကောင်းတာခံရပြီလေဆိုရင်ဘယ်သူမှပြန်မလို့ရှိဘူးဟာခင်ဗျားရာခင်ဗျားအခုတို့ရကြောက်ကြကောင်းတာဗျာခင်ဗျားခင်ဗျားဘယ်လိုအခုတို့လဲဗျာခင်ဗျားမမဗျာပြီးတော့လေတဲ့ဒီဘဝတော့ငါသူများလူကြီးတိုင်ကြအမြဲတမ်းကပ်ွက်ရှုပ်ကြပြစ်ပြုံဝေပန်ပုတ်ကတိုက်ခိုက်ကြလို့နေရဒီဘုန်းကြီးတို့ကဒီဘုန်းကြီးကဘာပြောလို့တော့ဒီကြောင်းကတကြောင်းကနေမာတိလို့တော့လူကံပုတ်ကိုရဲ့အပြစ်အနာအဆာတွေပြောပြကြတော့မှမလူချင်းမတန်းချင်အောင်တူတန်းကိုကပ်ွက်အမြဲတမ်းပြောခဲ့တဲ့အတွက်တပြိတော့အခုလောက်ဒုက္ခရောက်နေရတာပါဗျာကိုလဲသူပါလားဟုတ်ဘူးဒါဆက်ဆော့ဘောပါမလားပါပါရှင်းနော်ပါပါအစမဆွန်နဲ့တတိယ
我是一辈子替代下，我是一个人都开销的。信不信啊？那我们叫我们国库派啥的，那么多没？我前年五六六六的就干多少钱？把这路谁谁爷爷慢慢慢慢的今年了，来出来这个标准了。来讲标准看看了，为学校来办的，给人家初中的来办的。那我们这西的西，我们到外头说来看看了，呀。现在这带着了，他就不在那个嘛，啊，这个我，哦，跟他们共读吧，对啊，这个我报告吧，对啊，对啊，对啊，就，干嘛呢？你那个，你那个，你那个，没说呀，那个，你那个呀，对啊，就，哎，有几个爷，对啊，就老不那表嘞，打开哪里，撇开哪里，过来叫门碰开哪里，过来你边撒开哪里，切撒开哪里，没得没事，眼睛开哪里，到门里出开哪里，瞧你眼出开哪里。哎，那你阿勇讲你红过了呢？过了那个就别阿勇没好过。哎，你阿勇没来，他家做嘛业务的嘛，那做，搞回家娘养，别话了，别话了，别话了，他家的嘛，那做了别了，搞回家的，我骗了，骗了就啊，就用他的保险，让他们出门的开开，他们说的保险，他们说能干了没？他说就他们没骗，就他来打幺五零，你们哎，你们哎，天天缠着我就他了。他我看了中南区，特别是我中南区，人家跟他们调查来的，把他们这个七八万个，你知道吗？啊，一百点的，你知道吗？对的，对的，这是下面的，龙湾那么小，那个不出来，看见了吗？里面跑，就光他妈的多的烟，那地方，太没出来，看见了，应该搞嘛？出来，各有各有，看来搞有的出来，各有各有，看来人生都搞嘛难说，啊，就。这个应该干嘛做？要钱干嘛的？边边缠缠这样，不如这样。都把这个边边缠缠这样了嘞，给你哪里个？土龙路，阿勇的哪里个？江龙路。对，阿勇江龙路呀。都打开哪里？打开哪里？教官同在哪里？哦，哪里阿勇江里边的呀？都都跟那些啥个呢？胡克曼那边么子？胡木路呀？这都是，阿拉那都是比较木多，对，木是罗比亚一个，他阿拉那地米大了，喏，是罗比亚一个，我阿托巴蒂，塞欧巴蒂，阿吉瓦巴蒂都比阿切尼个，但我完全木了个啦，第二点我们土里，是罗比亚一个，卢森卡那个，他帮人家玩的哪里啊？我们来，看钱呢，看干那哪个哪里？啊，一些那些卢海塞海苏维。哎，你都不玩了，哪个了？到回家年年，对呀，对吧？哎，眼开哪里，眼开哪里，肚开哪里，裤开哪里，腮开哪里，手开哪里，别忙着嘞，哪里阿都么过得哩？你阿有钱，你别过了，说别个嘛。别，对呀，对呀，你怎么那的？干嘛你老公没进来过？哎，叫老板话了，给你大家来钱，阿有你家来钱咯，那钱咯，该钱的够嘛呀？要不嘞？那讲了，他讲了，恐怕也没出来的。这里咱们阿勇讲的个，可能跟那所有没说着。哎，你这里咱们阿勇讲的，本身那个个，所有便宜啊，把路啊，欧西他给你的那个那代，把路啊的都别别打他嘞。我们来，我讲不过欧西他给你的嘛个，我讲嘛，都给你说了，别别打他，对不对？他我讲嘛啦，他讲那把啦路，讲那我对你说的呗，别别打他嘞。欧西达的意思，这个说了别个，起码啦，路得远的，不得远，给拉的，一路拉拉的说呀。啊，欧西达的意思去哪里啊？是不是来？我刚拿六笔钱出来，一共一千多块。刚拿六笔钱出来，有几件也看看了呗。啊，欧西达的意思去哪里？那个啦，这笔钱来去哪里了？哎，我，我都说了，你还记得呗？啊，我都说奶奶。高曼地的奶奶，表表的奶奶讲起，高曼地的高曼老亲，呼噜噜滴噜噜打过来，吃他们来吃，吃他们来吃，你们搞混来吃，你不噜噜母鱼啊，噜噜白菜啊，嘛噜噜嫩嫩都话嘛噜噜，哎，那里讲不下去，感觉呢，虽然那么阿拉打的，那个家要不然噜噜我嘛阿拉噜噜，嘛噜噜娘噜噜，啊，没有没有，讲不下去，啊，没有没有不下去，嘛上路那阿拉巴路，哒哒哒的去。阿里里，阿里里，阿里里，
မကောင်းတာကိုပြက်ပြက်သားသားပြောကောင်းတာကိုခါးရွရွချင်ချင်လိုက်လုပ်လိုက်ကလားမေးရမယ်ယောဂီကတတတတကလားအုပ်စိတာပဲလားကဲဘုရားပြောအောင်ဘုရားပြန်ရအောင်ဘုရားပြန်ရအောင်တတတတကရောကိုချောင်းကိုသိပြီလားပဲကိုချောင်းကိုသိပြီလားအဲ့လိုယောဂီကဘယ်တဲ့ကလဲတဒနာဒေဒီဘုရားနဲ့တွေ့တော့ချက်တောင်းမှုခဲနေတဒနာဒေဒီကဘာလဲလဲဘုရားနဲ့တွေ့တော့ချက်တောင်းမှုခဲနေဘာဖြစ်လို့လဲအညီအစွန်းနေညာလို့မှန်ရောစင်နေညာလို့ပြုတ်ပြုတ်နေနိုင်တဲ့ကြောင့်ချီးပုံငဲ့ဒီငဲ့အငဲ့အဆောင်ကတိတ်ညာတာကဟုတ်မလားကြက်ထားလိုက်တော့အဲ့တော့တို့တဲ့ဥစ္စရောဘုရားကြီးကအလုံးလုံးကြီးဆိုလို့ဆိုတာကမူလတဲ့ဥစ္စရောဘုရားကြီးရေချင်မလုံးလုံးခဲ့တာအယုတ်ကြီးဒီအာယုံချမ်းကြီးကပေါ်လာတဲ့ခါအဲ့ဒီအာယုံချမ်းကြီးကိုတိုက်ထုတ်ဖို့ရတယ်ဆိုလို့ရပါလို့ရတယ်ဆိုတော့အာနာပနောကပြင်းပြင်းလုပ်ပါလားဒီတက်မှာပဲအာယုံချအောင်ဖြူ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 အပြင်းနဲ့လောက်ရတာဘာဖြစ်လို့ပြင်းပြင်းထန်ထန်လောက်ရလဲခုနကအာယုံချမ်းကြီးကိုပယ်ဖြောင်းချင်လို့ဒီကမ္ဘာအာယုံကိုတော့ပြင်းပြင်းထန်ထန်လောက်တာအေးသူ့စရိုင်းနဲ့သူ့ခြင်းစင်နဲ့ကွက်တိအမှတ်ကကျင်းစင်ကိုမှားတယ်သွားမပြောနဲ့ကိုယ်စရိုက်နဲ့ကိုက်ရင်ရမယ်မကိုက်ရင်ရရှင်းလားဒါကြောင့်မို့ကျင်းစင်ကျေဆိုတော့ဘုရားကြီးဟာစာမတက်ပင်နဲ့ခန္ဓာပေါ်မြဲသွားတယ်စာမမတက်ကိုမတက်ဂါဟကင်းပြတ်တည်ရကြစာမတက်ရှာလို့ဆိုတော့ဘုရားကြီးဟာခန္ဓာပေါ်ဘာရောက်သွားလဲဒီကောင်လို့ကိုယ်စာမတက်ပင်နဲ့ခန္ဓာညံ့ရောက်ရိုးရိုးသားသားသွားဘုရားမခိုင်းတာလည်းမခိုင်းရှင်မရှင်လားရိုးရိုးသားသားဆရာကောင်းသမားကောင်းများခေါ်ပြီးတော့မှဆုံးမလို့လက်ခံလိုက်နားထောင်လိုက်ကတ္တတ္တမလုံးနဲ့ရှင်သာရေအဲ့ဒီကတ္တတ္တဒီကိုယ်လက်ကတ္တပဲနဲ့ငါတို့ကကိုယ်ရိတ်ငါတို့ကကိုယ်နဲ့ကိုယ်ရိတ်တော့ကွာပါမလို့တော့ဘာလဲငါတို့ကကိုယ်ရိတ်ကစာမတတ်ဘူးနဲ့ကိုယ်ရိတ်ကကိုယ်ရိတ်လို့ပြောတော့ကွာပါမလို့ဆိုလိုချင်တဲ့အဖြစ်ကအဲ့တော့ဒီမှာပေါင်းဝင်ချင်မှာစတာပြီတော့ရှင်မရှင်နဲ့များကြီးရှိတယ်။သူစီဥပါဝိလိပိတာ။ဟောဗုဒ္ဓဘာသာမေတ္တနာမေ။ဘောမမလားဟဲ့။အရိယာအစ်ချင်လဲဆိုရင်မေတ္တမေတ္တာဘာလို့ရမလဲ။မေယျ။မေညာဘောကိုစတိလိုတိုက်ကြည့်မှာလည်းစတာပြီတော့ရှင်မရှင်နဲ့ပြည့်ပြည့်အကြောင်းပေါ်လည်းများကြီးရှိလို့လား။ဘုရားပြောလို့လို့ကြည့်နေတာပြည့်ပြည့်နဲ့နေကြားပါဗျာ။လူများတို့လားပြန်လွန်များတို့လည်းမေးပါ။ဟုတ်မလားဟဲ့။အဲ့တော့ပြည့်ပြည့်ပြိပတ်တိနဲ့ပဲဆွဲဆုံးချုံနဲ့ဆရာတော်ကြီးတို့မြန်မာနိုင်ငံမှာအများကြီးပါဗျာအားလုံးဘောပါလားရေခင်ဗျာဆွေမျိုးမယားဟင်းအောင်လည်းရမ်းမလို့ကြတယ်ဗျာအားလုံးဘောပါလားရေဟင်းကဲကောင်းပြီတို့ကြပေါ့စေလို့လို့ဆေးရုပ်တို့အယုတ်ကြောင့်ကိုလေးဆိုပြီးဖြစ်ကုန်မယ်အဲ့ဒါအမှန်တရားဆေးဆိုတာကကွန်ပေါန်ဒါကောင်းပါလားကွန်ပေါန်ဒါညံ့ရင်ဆေးစက်ညံ့ရင်အဆိပ်ဖြစ်တယ်ဗျာဆေးစက်မှားရင်ဆေးကလည်းအဆိပ်ဖြစ်တယ်စေစားကောင်းမှစေကလည်းခွန်အားထုတ်တာဗျစေတိုင်းရမ်းတော့ဖြစ်တာမှလို့ရှင်းလို့ရှင်းလားဘာသာပါပြောတဲ့စေတိုင်းကိုယ်ဖြစ်တဲ့ယောဂနဲ့ဒီစင်းနဲ့တဲ့အောင်ပါဦးဗျစေဆိုတဲ့ရမ်းတော့တဲ့အခါကျတော့ဖြစ်တာကအတဲတောက်တာကကြောက်ကတ်ဆိုဖြစ်ပြီအံလိုပါလားရမ်းရမ်းတော့ဖြစ်ဘူးယောဂစဉ်းစားရမဝင်လာမတုံတာမမှန်ကြည့်အဲ့ဆိုတခါနဲ့မိလခါရအားကျလာအဲ့တော့တက်တက်ကကြိုးစားလိုက်တဲ့အတွက်ကြောင့်မလို့အာယုံကလည်းကျန်းတော့စိတ်စဉ်ကလည်းကျန်းတယ်။ဘောကြပြီနော်။ကိလေသာကလည်းကျန်းတော့စိတ်စဉ်ကလည်းကျန်းပြရတယ်။ခိုက်ပြလာပဲသဖျားရှိဖို့နဲ့လက်ထက်နဲ့တကယ်ပြစ်စုံပန်လက်ထက်ရဲ့ဘုံကျွတ်ချင်းတဲမှုဆိုတော့ကြိုက်တဲ့ဘဝပေးခြင်းလည်းတူတယ်လေ။ဘောပေါက်လာရင်ဘဝကိုရုံးကန်ရတဲ့နေရာမှာဘဝအကျိုးပေးခြင်းမတူဘူးလေ။ဟုတ်မလား။ဟိုတဲမှုဆိုတော့ကြားရင်လည်းမိလကမဟုတ်လို့ကြားတာဘဝအကျိုးပေးခြင်းကကျန်နေကြတာ哦အဲ့တော့တူတဲ့အခါကျတော့ဘဝအကျိုးပေးခြင်းကျန်နေရင်တူတဲ့လက်တော့ကျင့်နေခြင်းလေအဲ့တူတဲ့အတွက်ကြောင့်မလို့ဟုတ်မိလကမဟုတ်လို့အရိယာကုသိုလ်ကောင်းကြီးပြောရမလို့ပဲတို့ကျေးဇူးရှင်တဲမှုဆိုတော့ကြားရင်လည်းအရိယာကုသိုလ်ကောင်းကြီးဖြစ်ရပါလေရှင်မရှင်လားအန္တရောပါရလားဒီတန်ကြောင့်မလို့ဒါနဲ့ဆရာတော်ဘုရားကြီးရဲ့အမည်နာမကိုတုံးတော့ခင်ရလိုက်ခေါ်နေတော့ဖြစ်ဘူးပေါ့လေတော်ပါမလားဟဲ့ဒါတော့ရိုးရိုးသားသားလေးသွားရင်ဒါခီးရပါလေအားလုံးတော့ပါမလားဟဲ့
လည်းကောင်းပြီဒါကြောင့်မလို့ဩရှင်တို့ကစင်းစင်းရဲရဲကျင်းရတာဘာကြောင့်လဲမင်းကိမေတာထူလို့ဒါလည်းလေကိမေတာထူတော့တရားတရားမြင့်ရတာဉာဏ်ကဘာကြောင့်လဲမင်းဇွဲလုံးလောက်ဝိရအာကြည့်လို့ဘာကြည့်လို့လဲဇွဲလုံးလောက်ဝိရအာကြည့်လို့ပါဗျာဇွဲလုံးလောက်ဝိရအာကြည့်ခန္ဓာကဘာကြောင့်လို့ရှင်းမရှင်းလားအဲ့တော့တင့်တင့်တိတိုက်တာလည်းကိုလည်းတစ်ခါလည်းတစ်လုံးစားနှလုံးစားဆရာကောင်းတမကောင်းတွေရဲ့ဒါတုံတင်ဆုံးမှလမ်းကြီးပေါ်ကလည်းခံယူတယ်။ရတဲ့လောက်ကလေးလည်းပဲသူစူးစားတယ်လုပ်တယ်စသဖြင့်ပြင်။အဲ့လိုစူးစားခဲ့တဲ့အတွက်ကြောင့်လည်းပဲအာတော်တရားကြီးပါကုန်ခံချက်ချရတယ်။ခြေတုံးကဘယ်လိုခြင်းရလဲ။စင်စင်ရဲ့ရဲ့ခြင်းရ။သူစင်စင်ရဲ့ရဲ့ခြင်းလို့ကိုလိုက်ခြင်းနိုင်ရမယ်တော့မထင်နဲ့။ဘာပြောင်းလဲ။ဇရိုက်ခြင်းမတူလို့။ဘာကြောင့်ဘောဗလာအာဒါချင်းရှင်တဲမှုဆိုတော့လုံးလာဝရီယာချိမတ်နဲ့ပြင်းပြင်းထန်ထန်ကြိုးစားရပေါ့ကိုကအဲ့လိုလိုက်လို့အကုန်လုံးရမယ်လို့အထင်နဲ့အားကြောင့်ကိုတရားချင်းစင်မလာမဟုတ်ဘူးဇယချင်းမထူလားတဘောပေါ့ဗလာနားတယ်ဗလားဒါနားမလဲရေသူတော်ကောင်းကြီးကိုပြစ်မှားလို့ကိုဒုက္ခရောက်မင်းတို့ဒီလိုကြည့်လို့ဘယ်လိုတရားလို့ရမှလဲဖတ်သွားပြောလို့မဖြစ်ဘူးပုံမှန်ကြည့်လို့တကယ်ရသလားအရှင်မောင်ရှင်မင်းတွေရှိတယ်လေဒါကြောင့်လူသိပုပ္ပါဝိလိတိတာတရားများများနားတယ်အဲ့ဒါပြောတာကိုတက်တာလေးကိုတိတာလေးတခုလည်းမဲ့ကိုကပြင်းပြင်းထန်ထန်ကြည့်လို့ကိလေသာပုံကန်းနဲ့ထားလိုက်တော့ပုံမှန်ပုပ္ပါပါပါနဲ့ ጓ ရင်လိုက်နဲ့ကျင့်တယ်ဘုရားမင်းဒီလိုကြည့်လို့ဘယ်တရားလို့ရမှလဲကွာသွားပြောလို့ပဲဖြစ်မလဲဘဝအကျိုးကြည့်မတူဘူးလေဟုတ်ပါဗျာရှင်းမလားအဲ့ဒါကြောင့်မလို့ခုနံပါတ်1နဲ့ပြောလိုက်တာကစေစေရဲရဲချင်းရတယ်ဒီဝိပါကဝင်ချင်းကြောင့်နင်းကိလေသာထူလို့ဟုတ်ကလားဒါဖြင့်တရားလို့တရားညံ့ရညံ့သွားတာဘာအားကောင်းလို့လဲလုံးလားဝိရိယအားကောင်းလို့ပြောဆွဲတင်သိင်းလို့ကဘောဗျာတော့ဟုတ်ကလားဟဲ့ပြောတတိထာဝိရိယစာပညာနဲ့ကြည့်ပြောပါလေဟဲ့ဒါကြောင့်လို့မူလမင်းကောင်းတော့မူလစေတဝန်ဆရာတော်ဘုရားကြီးတို့ကျေးဇူးရှင်မာသီဆရာတော်ဘုရားကြီးတို့ကြတော့တတိကိုဥဆောင်ခေါ်ပြလာအလုံးလုံးတဲ့ကမ္ဘာတတိဒါကမူလစေတဝန်ဆရာတော်ဘုရားကြီးစေတဝန်ဆရာတော်ဘုရားကြီးကဒီမှာမူလမင်းကောင်းဆိုတော့ကဟိုတထုံစေတဝန်ကနေပြီးတော့မှမင်းကောင်းကိုဆရာရရှိပါတယ်အဲ့မှာမင်းကောင်းဥပဒ်ကတော့ဖြစ်လာတယ်အရင်ကတထုံစေတဝန်စေတဝန်ဥပဒ်ကအဲ့ရနေတော့မှမင်းကောင်းမင်းကောင်းရှိပြီးတော့မှတရားပြလို့မင်းကောင်းဥပဒ်ကဖြစ်လာအဲ့ဒီကနေကျေးဇူးရှင်မာသီဆရာဘုရားကြီးကမင်းမောဆရာဘုရားကြီးရဲ့ဌာမမှာဘာဝနာကမ္မစဉ္ညာနိနာနေတဲ့အရင်ကဘုရားအားလို့မဟာစီးဖြစ်သွားတာ။ဘောပေါ်လာရင်ဘယ်တော့မှဆရာဘုရားကြီးကဘာဥစ္စာမလဲတတိကိုဥစ္စာပေးတယ်။ဘာဥစ္စာမလဲတတိကိုဥစ္စာပေးတယ်။တတိကျေးဇူးရှင်ဆွန်လုံးဆရာတော်ဘုရားကြီးတို့ကျေးဇူးရှင်ဝေဘူးဆရာတော်ဘုရားကြီးတို့ကျေးဇူးရှင်တဲဟုဆရာတော်ဘုရားကြီးတို့ကျတော့ဝရိယ။ဘာလဲရင်ဝရိယ။ဝရိယတိအားကောင်းတာ။ဝရိယကောင်းတာ။ဒါကြောင့်ဒါကျေတော့ပြိုင်တယ်နိနေတာဝရိယကိုဥစားပေးသွားတယ်အဲ့တော့ဗျာအခြေခံကိုကြည့်လိုက်တော့ဘာကြောင့်ဝရိယကိုဥစားပေးတော့ပရိယတ်ဒီအခြေခံအာမင်ပဲဘာအနေနဲ့လဲပရိယတ်ဒီအာမင်ပဲဒါပြန်တော့တက်ကြည့်ပုံရမှာလေရှင်းမလားရေပရိယတ်ဒီအခြေခံကိုအာမင်တော့ဝရိယကိုပေါ်တယ်အဲ့တော့ဗျာလားရေဒါကြောင့်တတိထာဝရိယကျေးဇူးရှင်ဘုဂုဆိုတော့ပြန်ကြည့်လို့ကြာတော့ဒီကတော့မဟုတ်ဘူးဝေနောက်ချောက်ချပြီးတော့မှနှစ်ပေါင်း30စာချလာတောင်မြို့မရောက်ညဝါတော့ဒုက္ခနဲ့ဒုက္ခမှာစာသင်သားတစ်ထောင်ကျော်ရှိတယ်စာနာပရိသတ်တောက်တဲ့ညနေပြည့်တာစာချဘလောက်ကြီးကောင်းတယ်လဲဆိုတရားဟောလိုက်အဲ့လိုစာချတယ်ကအလုံးမတန်ကောင်းတာဒီကနေ့နိုင်ငံတကာမှာနိုင်ငံကဥက္ကရာဆရာဘုရားဥပုမာရာလို့ဆိုလို့ရှိရင်ဆရာဘုရားကြီးဆိုလို့ရှိရင်ဘုဂုဆရာဘုရားကြီးကစာဝါလက်ခဲ့ရတာအလုံးဒီစာသင်စာချအလုံးနဲ့ကောင်းတော့ပရိယတ်ဒီအကျော်အောင်ကနေတူကမှာတောင်းလို့မရညပါတော့ပိဋကတ်ဘုံကိုဝင်နောက်ချက်ချတာတော့ပရိယတ်ဒီပညာကြီးကတိတ်ချွန်ထက်တဲ့အခါကျတော့ပေါ့မဟုတ်ဘူးဘုရားကလာကြတာပါပဲပညာကိုအခြေခံတာဘာကိုအခြေခံလဲရေပညာကိုပညာကိုအခြေခံတာမလို့တတိထာဝရိယစာပညာနဲ့ကြည့်ရောတတိထာဝရိယစာပညာနဲ့ကြည့်ဒီသုံးမျိုးလုံးစုံမှတရားပြရမယ်ဒါပဲရှင်းလားတတိလည်းအပေါ်ရခန္ဓာတိကကတတိမတိတိအောင်ကြိုးစားပြီးစောင့်ကြည့်တာကဝရိယပေါ်လာတဲ့ဓမ္မပေါ်မှာတခါလည်းညံ့နေဆုံးနေချတာကပညာဒ
တိထားဝိညာဆိုင်ဒီညာနဲ့ဒီဒီသုံးမှမညီပဲနဲ့တတိဒီတမာတိမဲ့ကေတော်မှာဝရိယဒီဝရိယမဲ့ကေတော်မှာရှင်းလားရေပညာမှတ်သားပြန်ပညာဒီပညာမဲ့ကေတပါပေါင်းလိုက်လည်းမဲ့ကေတပါလို့ရှင်းလားဘောပေါက်လားရေအဲအဲ့ဒါမှတ်ထားရေတတိထားဝရိယဆိုင်ပညာနဲ့ဒီတိလာကတော့အခြေခံတရားတိလာမဲ့ကေတော်မှာကိုပါပိတာအားလုံးပါလာရေအေးဒါကြောင့်တမ္မာဝါယမတို့တမ္မာတတိတို့တမ္မာမတိစတဲ့အတွက်သူဆဲဆဲတမ္မာလိမက်ကေသုံးပါပညာမက်ကေကမောလာပါလားအဲ့တော့မဝရိယတဲ့ကောင်ပါလိမ့်တာအဲ့တော့ဒုအားလုံးတို့တော့ပါမှာတာတိလကတော့မရှိမဖြစ်အကုန်ရှိကိုကြည့်ရမယ်အခြေခံတော်တရားတိလအခြေမခံမဲ့နဲ့ကတော့ဘယ်နည်းနဲ့မှတရားတို့ပြများမရမှာဘူးအားလုံးတို့ပါလာရေကဲကောင်းပြီဒါဖြင့်ဒုအားလုံးတို့တော့ပါမှာနမသုံးမှတ်ဒုက္ခပရိပဒာဒန္တပညာရှင်တို့ကတော့ခြံခြံနာတာခြင်းရှင်တို့ကဘယ်လိုခြင်းရလဲခြံခြံနာတာခြင်းရလဲအာရှင်ဘုံရှိကံမောပြယောဂတိရဲ့ဘုံကံတရားပေါ့ဥမာဘုန်းကြီးတို့ဒီအာရန်ကုန်ဓမ္မရာမီရေးတာမှာဆိုလို့ရှိရင်ဒါအမျိုးသားပဲဖြစ်ဖြစ်အမျိုးမျိုးပဲဖြစ်သူတို့ယောဂီအစအခန်းလေးတွေပေါ့အခန်းမှာအခန်းယောဂီ၃ယောက်ပဲထားတယ်အဲ့ဒါရေချုပ်ကံပင်စင်ဘုရားအစစ်စစ်ဘယ်ဟာကွန်ခြံခြံနာနာပြည့်တဲ့အခါကျတော့နိစ္စနဲ့ပေါ့နိစ္စနဲ့ပိုင်းမှာဆိုတော့အာစေတနာဘတ်နာဘလို့ရှိရမယ်ဝေဒနာဘတ်နာဘလို့ရှိရမယ်ပါဠိတော်အထက်ကနေအညီမြန်မာစကားမြန်မာနာခန္ဓာနဲ့သဘောပေါက်ကျေးဇူးရှင်မုတ်ကုတ်ဆောပြရဲ့ဥပနိတိဟာအတိုင်းပညာကိုရှုသွားပြုလို့မှတည်တည်ကြာကြာရှင်းပြီးတော့မှထိုင်ခိုင်းတယ်ထိုင်လဲထိုင်နေရှင်းလဲရှင်းနေတယ်ဝိစာစရဏအသိဉာဏ်ပြီးတာက၄ချိန်ကိုယ်တိုင်စရဏအာထုတာက၅ချိန်ပေါင်းလိုက်တော့တစ်နေ့ကို၉ချိန်အဲ့လိုကြကြနနာကိုလိုတည်တည်ကျင့်ရတာကဘယ်လိုကျင့်ရလဲချမ်းမြမ်းတာလားကျင့်ရကျင့်ရတာဘယ်လိုကျင့်ရလဲချမ်းမြမ်းတာပါဒါပေမဲ့တရားလူတရားနဲ့ရောက်ကြတော့တည်တယ်ပါတည်တယ်ဘာကြောင့်တည်တာလဲနှစ်ချက်ရှိတယ်နေရတဲ့အချက်နှစ်ချက်အဲ့ဒီနှစ်ချက်ကဘာလို့တိလုံးလာဝိရိယအာနယ်တယ်တိကဘာလဲလုံးလာဝိရိယအာနယ်ဘုဘုယောဂီတော်တော်များများဝိရိယမရှိဘူးဒါပြောတာကိုမွန်လေးနဲ့ကိုပေါင်ကိုလန်ထောင်းမယ်ตุตุกโกเวปุญญาสาวริยะไม่ใช่แกนายสิติตัวจะอู้สุดแล้วชัดชิ้นขึ้นไปล่ะโอตะนายเนี่ย35นาทีตู้อาดุไรตู้ตระบันทําไมจับไม่ล่ะไม่รู้ไม่รู้ตายอยู่ไอ้หลุนเนี่ยจนโมกุยอกิตัวแม่ๆมาแล้ววริยะไม่ใช่อ่ะไม่ใช่ล่ะเลยวริยะไม่ใช่อ่ะแต่วริยะไม่ใช่ล่ะแต่เฉยจิตลงก็တော့ฉันญาณตาจินอ่ะเตยารู้เตยาเนี่ยยาบ่จักล่ะบาเป็ดนี่แหละไอ้เตยารู้เตยาเนี่ยยาบ่จักတော့ဘာလို့နေရလဲတေဝရိယမရှိတော့တေကဘာလဲဝရိယမရှိတော့မမနဲ့ကိလေသာဈာပုံလို့နေကဘာလဲကိလေသာဈာပုံကိလေသာဈာပုံနဲ့ခိုင်မကြိုင်အိတ်တော်သွားရင်ခိုင်မကြိုင်အိတ်တော်သွားရင်အိတ်တော်နေတာအိတ်တော်ဆိုကိလေသာပဲလေရှင်းလားရှင်းပါဘူးဟုတ်တရားလေးတန်လိုက်တယ်အာပြတ်လိုက်တာတဏှာကြီးခိုင်နေ6ခါလောက်ပြတ်လိုက်ပြတ်လိုက်လို့ဆိုဥဒ္ဒစ္စကိုကိုစကိလေသာပဲဥဒ္ဒစ္စပြတ်လိုက်တာဘာလို့ကိလေသာဘာလို့လဲကိလေသာဟာပြတ်နေလိုက်တာတဏှာလေးထိုင်ပါလေတဏှာပြတ်နေ6ခါလောက်ပြတ်နေတဏှာပြတ်နေ6ခါတခါပြတ်နေ10မိနစ်တခါပြတ်နေ10မိနစ်ကုန်ပြီဗျာဘုရားချီးရမလို့ကြာဘုဘတိုင်းဟင်တမုတ်ကိုစီရောက်လိုက်တော့ကောင်းကြီးစီရောက်လိုက်ဆွေတိုင်းကြီးရောက်လိုက်ဟင်တခါရောက်10မိနစ်ကုန်တော့ပြီးရောဗျာကအဲ့ဒါဘာလဲဈာကုန်ကိလေသာအနာနာမှုယောဂိတို့ဘုရားကိလေသာဈာခုတဲ့အတွက်ကြောင့်မလို့တရားလူတရားမြတ်ရဖို့ဗာဖြစ်တာကိလေသာရှင်ဘုံရှင်ကံရှင်ကကုသိုလ်တွေကောင်းတဲ့လို့ချမ်းချမ်းတာတာတော့ကျင်းရပါတယ်တရားလူတရားမြတ်ရဖို့ကြတော့ကျင်းရပါတယ်အဲဒါမှယောဂိတို့ဖြစ်နေကြိုက်မှကြိုက်ရလားကြိုက်ပါတယ်ကြိုက်တာမှပွတ်တိညာကြိုက်တာမှပွတ်တိဟုတ်ကောရလားဟုတ်ပါတယ်ဗျာဟမ်စင်စာတဏှာမျိုးရှိပါရဲ့ဘုရားပါဘုရားတိမာဆောင်ရမှာလေမတိဘလို့ပြင်မလဲကွာတို့ကိုယ်ကိုင်းကြတာနမတိရပါလေဒုက္ခပတိပဒါခိဗာဝိညာဉ်จิตนุကလည်းချမ်းမြမ်းလာခြင်းတရားလူတရားမြတ်ရောက်ကြတယ်ဉာဏ်နဲ့အဲ့ဒါကပါလို့လို့ပြတဲ့ခါကနေစဉ်မှလည်းရှုတတ်ရမယ်နေစဉ်မှလည်းရှုတတ်ရမယ်နေစဉ်ဆိုတာကယောဂတို့ဒီမှာသင်္ဏပေးထားတဲ့กายวรณะสิทธะธรรมมีมีแจ้งนิดเดียวปริมาณตบามาบ่เนาะ
kaya nuba ta yo ye tinde ko chade ye de wuri na tinde chade mi mi chade ka bana da baba ne shi ba ne ze a sai nan ka ni mane a ne nya ka de u tong chen na ya ta tong chen ma na chen ya na chen ma ta ne u a ne song ta chen ya yin le ta chen bo a dai ta ma pyet ta ni bo a de lo le chu sa tu ma khan da bo nyan yaung a lo lut ni ba a sai nan ka ba le a sai nan ka a sai nan ka a kaung yin ain yin thai da le အာဇင်ကအားပါရင်ပါတတ်မယ်။အင်းဒီခိုက်လာတဲ့အမြာရောပလို့ရေကိလတာကပါလာတယ်။ကိလတာကပါလာတဲ့အမြာညာကထက်လာတယ်။ဒါကြောင့်သောတာပန်ညာညာတည်ခြင်းရင်အာစိတ်ကံကိုအားကိုရမယ်။သောတာပန်ညာညာတည်ခြင်းပါလေ။အာစိတ်ကံကိုအားကိုရမယ်။ဒုက္ခမာလီကကောက်ယုံမိတယ်ပေါ်များတယ်။ကောက်ယုံမိရပါလားတရားစကားဝင်တဲ့အချိန်ပဲဆရာဆရာအလိုချက်ဆရာကနှစ်နာရီထိုင်ခိုင်းလိုက်တာပဲ၅နာရီထိုင်ခိုင်းလိုက်တာပဲဆယ်နာရီထိုင်ခိုင်းလိုက်တာပဲဇွတ်လို့အဲအဲ့ဒီဟိတာကကွက်လာရင်ပြိုနေရအောင်လေထုံးစံတိုင်းပဲဆယ်ညဆယ်ဆုံညဆုံရိုက်နေရိုက်နေနေနိုင်သူကဘာလဲဆိုတော့ကကဆရာကပေးရတဲ့လမ်းကြောင်းတစ်ခုပဲသူကလွတ်တက်တယ်ခိုင်စုလို့ထိုင်မဲစုတက်တယ်တွိုင်းလိုက်နေရင်ထိုင်ပြောရင်ဆိုရင်ရောင်းယူဝယ်ရင်သူတို့ကအာရုံကိုအရှုခံအားဖြင့်သူမတုံ့တက်တာပါကြောင့်လည်းသူစကားလုံးတော့ဝရိယနဲ့ပဲသူလုပ်ခဲ့တာပညာမပါခဲ့ဘူးမှန်ပါဗျာရှင်းလားရှင်းပါတယ်ခင်ဗျာအဲ့ကြတော့ဝရိယနဲ့လုပ်ရတဲ့နေရာပဲသူကလုပ်တတ်တော့တာနိဗ္ဗာန်ကလည်းပညာမပါရင်နိဗ္ဗာန်လက်ကိုမခံဘူးဗျာရမတ်သာအဲ့ဒါနားမလဲတော့ဝရိယနဲ့တွန်းတွန်းတွန်းအဲ့တွန်းခိုင်းတဲ့ဆရာကိုကြည့်ပညာအားနည်းခဲ့လို့အဲ့ဆရာကိုလည်းပညာအားနည်းလို့ရှင်းလို့ရှင်းလားမှန်ပါဗျာနောက်တော့မှအာပညာကျေပြောတာအထုပ်ကိုမတိုက်တော့ဘူးအဲ့ဆရာဘာလို့ဝိရိယမရှိခဲ့လို့ရှင်းလို့ရှင်းလားတက်နေစက်တကူကပေးတယ်အလွတ်လွတ်ဝရတယ်အပေးရသူကြတော့ဘာလို့လဲဆိုပညာတော့တတ်ပါရဲ့ဝိရိယကအာမေခဲ့ရှင်းလို့ရှင်းလားအဲ့တကယ်ကြုံချင်းနဲ့တကယ်ရချင်တဲ့ပုဂ္ဂိုလ်ကတတိထာဝိရိယဆိုင်ပညာနဲ့ရှင်းပြောပါဦးဘာလို့လဲတတိထာဝိရိယဆိုင်ပညာနဲ့ရှင်းဒီသုံးမျိုးလုံးမပါဘဲနဲ့ကအရိယာဖြစ်ကုန်မဖြစ်ဘူးရှင်းမလားဒါကြောင့်ဒီသုံးမျိုးလုံးကိုချုပ်လိုက်လို့ရှိရင်မက်ကန်ရှစ်ပါးတမှာအကုန်ပါသွားပြီလို့တို့သူတော်ကောင်းတွေသဘောပေါက်ပြီပါနားတော့လေလားအဲ့ဒါကြောင့်လို့ချမ်းချမ်းသာသာလည်းကျင်ရတယ်ဉာဏ်ဉာဏ်ဆက်ဆက်လည်းတရားတရားနဲ့ရခြင်းတေအာစေနကံကိုအားကိုးပါတကယ်ပါလေအာစေနကံကိုအားကိုးပါနာမနဲ့စိတ်တဏှုပတ္တနာကိုကျွမ်းကျန်းကျင်ကျင်နားလည်းပြုစားပါရှင်းလားဒါနဲ့လေစိတ်တဏှုပတ္တနာရှိပွားမည်ပြောပါလေသေတာဘုရားသာသနာ့။ဒါကြောင့်လို့ယုတ်လို့တရားလို့တာဘာလို့ကျလို့ပါလဲ။ရဲ့ရဲ့တော့ဘာလို့ကျလို့လဲ။နိဗ္ဗာန်ကလည်းညီတာ။နိဗ္ဗာန်ကဘာလဲ။သေတာ။ဒီမျိုးရှိတယ်။ဒိဋ္ဌိနမတ္တကကိလေသာခန္ဓာဒုက္ခမှာညီနေခြင်း။ဟောနောက်ကကိလေသာမှာညီနေခြင်းညီမှုဘယ်လိုမျိုးလဲ။ကိလေသာမှာညီနေခြင်းခန္ဓာဒုက္ခမှာညီနေခြင်း။ပြောပါဦး။သေတာ။ကိလေသာမှငြိမ်းအေးတဲ့နိဗ္ဗာန်ကိုတော့ရှင်တို့မြင်ရတဲ့နိဗ္ဗာန်နဲ့ကြာအမှတ်တာဗါတဲ့တော့ရှင်တို့မြင်ရတဲ့နိဗ္ဗာန်ဟောခန္ဓာဒုက္ခမှငြိမ်းအေးတဲ့နိဗ္ဗာန်ကတော့သေမရတဲ့နိဗ္ဗာန်နဲ့ပြောပါတဲ့တော့သေမရတဲ့နိဗ္ဗာန်ဟောကြာရှင်တို့မြင်ရတဲ့နိဗ္ဗာန်နဲ့သေမရတဲ့နိဗ္ဗာန်ပြောပြပါတဲ့ဟဲ့ရှင်တို့မြင်ရတဲ့နိဗ္ဗာန်နဲ့သေမရတဲ့နိဗ္ဗာန်ရှင်တို့မြင်ရတဲ့နိဗ္ဗာန်ကဗာငြိမ်းအေးတဲ့နိဗ္ဗာန်ဘာကြီးတဲ့နိဗ္ဗာန်လဲ။အာပိမရတဲ့နိဗ္ဗာန်ဆိုတာကခန္ဓာဒုက္ခမှာငြိမ်းရတဲ့။ဟုတ်ပြီနော်။အဲ့တော့ရှင်တို့မြင်ရတဲ့နိဗ္ဗာန်ကိုစာလုံးသုံးတော့တာဟုပါတိဒေသနိဗ္ဗာန်။ဘာနိဗ္ဗာန်လဲ။တာဟုပါတိဒေသနိဗ္ဗာန်။ဟောဒီမှာကပိမရတဲ့နိဗ္ဗာန်ကိုတော့အနုပါတိဒေသနိဗ္ဗာန်နဲ့ပါဠိတော်ကဘာလဲလဲ။အနုပါတိဒေသနိဗ္ဗာန်မှာလည်းလေဒီမှာလို့ပြောရင်ရှင်တော်မြင်ရတဲ့နိဗ္ဗာန်နဲ့သေမရတဲ့နိဗ္ဗာန်ပြောပါလို့ရှင်တော်မြင်ရတဲ့နိဗ္ဗာန်နဲ့သေမရတဲ့နိဗ္ဗာန်အဲ့တော့မြန်မာလိုနေမယ်လေဒီနိဗ္ဗာန်နှမျိုးမှာရုပ်လိုကိုယ်ပိုင်ဉာဏ်နဲ့စဉ်းစားကြည့်တာတို့ဘယ်နိဗ္ဗာန်ရောက်သွားမှာလဲရှင်တော်မြင်ရတဲ့နိဗ္ဗာန်ဒါပေါ့မှန်လိုက်တဲ့ပြည့်ဘယ်နိဗ္ဗာန်ရောက်သွားမှာလဲရှင်တော်မြင်ရတဲ့ရှင်လုံးမြင်ရတဲ့နိဗ္ဗာန်မှာတခါမှမမြင်ဘူးမခံစားဘူးမသိဘူးတဲ့ပုဂ္ဂိုလ်ကသိမှရတဲ့နိဗ္ဗာန်ရမလားရပါဘူး
အဲ့ဒါကြောင့်မလို့ကိုယ်တရားပြတဲ့ပုဂ္ဂိုလ်ရှင်တို့မြင်ရတဲ့လက်ကဘာလဲဆိုတော့လက်ညှိုးပြတယ်ဆိုတာဒါကိုယူမေးဒါအရေးကြီးတယ်ဗျာရှင်းမလားဘယ်လိုလဲတန်တတိကောအာတလီကောအိမတိကောတရားကုံတော်၆ပါးမှာပါပြီးသားရှင်းမလားတန်တတိကောတမ္မပတိတဘောကိုယ်တိုင်မြင်အောင်ကြည့်တာကိုယ်တိုင်မြင်အောင်ကြားလိုက်ဗျာအာတလီကောမြင်စက်ခဏမှာချက်ချင်းကိရိသမန်ကြီးကြီးတာဗျာအာတလီကောအဲ့အာတလီကောဩပဏိကောကြီးကြီးတဲ့ရတ္တကိုယ်တိုင်ပြစ္ဆုတ်ပန်နဲ့ပြန်လို့ပြစ်ပြစ်ပြစ်ကြီးတာဗျာဩပဏိကောဒါတရားကုံတော်အနိစ္စတာမှာပါပြီးသားကဲကောင်းပြီမှတ်တယ်တော့အဲ့တော့တေမရမယ့်နိဗ္ဗာန်နဲ့ရှင်တို့မြင်ရတဲ့နိဗ္ဗာန်တို့ဘယ်နိဗ္ဗာန်ရောက်ရှင်တို့မြင်ရတဲ့နိဗ္ဗာန်ဟုတ်ပြီဒါဖြင့်ရှင်တို့မြင်ရတဲ့နိဗ္ဗာန်ကဘာငြိမ်းရတဲ့နိဗ္ဗာန်ရှင်တို့မြင်ရတဲ့နိဗ္ဗာန်ဒါကလည်းဘာငြိမ်းရတဲ့နိဗ္ဗာန်လဲရှင်တို့မြင်ရတဲ့နိဗ္ဗာန်ဘာဖြစ်လဲငြိမ်းရတဲ့နိဗ္ဗာန်ဆိုတော့တို့ကဒီနိဗ္ဗာန်ကိုမြင်ရတော့နော်မှန်ပါဘူးဘာသာဖြင့်ဒါဖြင့်ကြိလင်သာဆိုတာအာလုံးကြီးကလောဘဒေါသမောဟဟုတ်လားနော်တဏ္ဍာမန္တတိကိတံလေးစကားလေးပေါ့ဗျာဒါကိလေသာလေးပေါ့အဲ့တော့ဘုညာမေးရမယ်ယောဂီတို့စိတ်တလူပန္နာစွာနေတဲ့မှာအတူကြီးဧည့်တယ်ဘယ်နှယောက်6ယောက်တွေ့ရတယ်ဗျာ6ယောက်ပါဗျာအဲ့ဒီတွေ့ဧည့်တယ်6ယောက်တယ်မှာယောဂီတို့ကုသိုလ်ကတော့ရှင်းနော်အဲ့တော့ကလောဘတို့ဒေါသတို့ဟောဟောကုသိုလ်ကနည်းနည်းပြည့်ညာတဲ့တော့၃ပေါ့ဘုဘကလောဘဒေါသမောဟကကုသိုလ်လားအကုသိုလ်လားအကုသိုလ်ပါပေါ်ပေါ်အဘုဒ္ဓစေပဲပေါ်ပေါ်ခန္ဓာမှာပေါ်ရင်ဘယ်မှာပေါ်လာတော့ရေရဲ့ကြောခန္ဓာပေါ်ပါတယ်မနောဆိုတာကစိတ်ရှိတယ်ခရိယဝတ္ထုမနောဆိုတာကခရိယဝတ္ထုဆိုတာကမနောမနောမနောဆိုတာကဘာလဲမနောဆိုတာဘိုးလေးမောင်မမတ်အဲ့တော့မနောခရိယဝတ္ထုဆိုတာကနှလုံးသွေးခုန်လုံးရှိတဲ့နေရာဘယ်နေရာတော့ဟုတ်ကဲ့ပါဘုရား။အဲ့တော့မနောဘေကုန်ရှိတဲ့နေရာကခန္ဓာကိုအစက်တိုင်းရဲ့ဘယ်နေရာ။နေရာ။ဘယ်နေရာတော့။အဲ့တော့တိတိကျကျပြောလို့မှမရှိတတ်ဘူးဆိုရင်လည်းငါဒီဘသွားတာကတိမတဲ့မပါဘူးသားမှာ။ရှင်းလား။ရှင်းပါပြီ။ဒါကြောင့်မြေစိတ်ကမျိုးလုံးမှပေါ်တယ်၊ကြားစိတ်ကနှာခေါင်းမှပေါ်တယ်။ဆိုလိုချင်တာပေါ်ရာဌာနကိုတိမရှိလို့ရမှာပေါ့။အဲ့နာကွဲခြားဝိမာန်တုံ့တက်ပြတာကိုအရှုကံနဲ့အရှုဉာဏ်လို့ခေါ်ကြတယ်။ဒါတွေလည်းအရင်နားလည်တာကိုမလုံလောက်လို့လားလို့ပါဗျာတဏ္ဍာမလို့ရောကြည့်လို့ပြောလို့ဖခင်ကလည်းဟောတယ်အလုံးစုံကအာကုတ္တရဲ့ခေါင်းကြီးကြီးကဘယ်လည်းမရင်စိတ်ဘယ်သူမှလည်းစိတ်ပါဗျာမနတာစိတ်ပဒုတ်ခိနာဘာတိပါကရောတိပါရောကြည့်လို့ဒေါရဖြစ်ဘူးတလားဖြစ်ပါဗျာအားလုံးမေးတာဒေါရဖြစ်ဘူးတလားဖြစ်ပါဗျာဖြစ်မှလည်းဟောဖြစ်မှာမလို့မေးကြတယ်လို့မွေးတဲ့ကဒီတော့ဒေါသကိုမဖြစ်ဘူးဗျာဆိုတော့ဒီတရားကနားမလည်ဘူးအဲ့တော့ပြောတာမေးကြည့်တာဒေါသဖြစ်ဘူးသလားဖြစ်ပါရဲ့ဒေါသဉာဏ်ဖြစ်လာရင်နှလုံးသွေးကုန်လို့ဘယ်လိုသေးတော့ဖြစ်ပါရဲ့ဘုရားညိုက်ချက်ကြီးကပြော့သလားပြင်းသလားဖြစ်ပါရဲ့ဟုတ်ရလားဟုတ်ပါရဲ့သိကြရလားသိကြပါရဲ့စာကြည့်ပြောတာလားကိုရွေးလားကိုရွေးပါဘုရားသိကြမနော်သိကြပါတကယ်တော့ဖြစ်ဘူးသလားဖြစ်ပါရဲ့ဒါဆိုဟောဖြစ်ပြီဗျာဒါဆိုဒီတရားစိတ်ပွားလို့ရတယ်နှုတ်မလို့ကိုကြောင်ကြားရင်းနဲ့နေရတော့ယောဂုဒေါသဖြစ်ဘူးသလားဖြစ်ပါရဲ့ဗျာဒေါသဉာဏ်ဖြစ်သွားတဲ့အခါတော့လန့်သွားတော့ပုံကလေးဖြစ်သွားတဲ့အခါမှာနှလုံးသွေးခုန်လို့ဘလို့နေတော့ဖြစ်ပါရဲ့ဗျာဉာဏ်နဲ့ဆိုရိုက်ချက်ကဘလို့နေတော့ဖြစ်ပါရဲ့ဗျာဒါပေမဲ့ရိုက်ချက်ကပြင်းသွားတယ်အာမြန်သွားတယ်ဆိုတာဘယ်သူကြောက်ဒေါသကြောင့်ဘယ်ပြောဒေါသကြောင့်ဒေါသကဘယ်မှာမီဖြစ်တာလဲမနောမှာဖြစ်တာဒေါသဆိုဒေါသစိတ်တည်းပြီးပေါ်ရင်မှာပေါ်မနောမှာမနောဆိုတာအာရယာဝုရှင်းလာရေအဲ့ဒါဒီမှာမိကိနောဖြစ်လိုက်တဲ့ခါကျတော့နှလုံးသွေးကုန်လုံးကြီးညံလာရမှငြိမ့်နေတဲ့ကြည်လင်းနေတဲ့ကိုင်တွေကိုဂဲလေးကလုံးနဲ့ပြစ်ချလိုက်တဲ့ခါကျတော့ဒီဟာတွေပါလေလိုက်ချက်ထလာခုနော်ဒီငြိမ့်နေတဲ့ကြည်လင်းလိုက်ချက်ကိုထသွားတာဘယ်သူကြောင့်ဂဲလုံးကြောင့်အဲ့ဒါရေရေပြောဘယ်သူကြောင့်ဂဲလုံးကြောင့်ဂဲကြောင့်ဘာကြောင့်လဲဂဲကြောင့်ကိုကြည့်လိုက်တဲ့အချိန်ကတော့ဂဲကိုတွေ့တာလားလိုင်းချက်ကိုပဲတွေ့တာလိုင်းချက်ကိုပဲတွေ့တာဗျာဒါကသူ့ရဲ့ရေလွတ်နေတာပဲတွေ့တယ်ဂဲတော့တွေ့ရပါရေလွတ်နေတာတော့တွေ့ရပါဒီတိုင်းနဲ့ပေါ့တိုင်းလိုက်ဆိုတာလည်းကြည့်လိုက်တဲ့အခါကျတော့ဘောဓကြောင့်တော့နှလုံးသွေးခုန်တာမှန်ပြီးတော့ကိုကြည့်တဲ့အခါမှာဘောဓကိုတွေ့သလားသွေးခုန်တော့မဖြစ်ရလားဘောဓကိုတွေ့ပါဗျာဟုတ်ပြန်ပါတယ်တွေ့တာရှင်းလားရှင်းလားရှင်းပါဗျာဒီကလေးကဝန်းနဲ့မှာဘယ်သူပေါ်သွားပြီလဲဒေါသပါဒါဖြင့်ဒေါသလေးပေါ်အာလုံးဒေါသလေးပေါ်ဘူးလားပေါ်ပါဘူး
ဒေါသလေးရဲ့နောက်မှာပုံစံတိုင်းရုပ်တော့ပုံမှုတော့ဒေါသဒေါသုပါဒံဟောဒေါသုပါဒံကမတရားမနေနိုင်မစဲရမနေနိုင်မပြောရမနေနိုင်မဝေမှန်ရမနေနိုင်မပုတ်ခတ်ရမနေနိုင်ဟုတ်မလားဟာပြတဲ့အခါကျတော့ဘာဖြစ်လဲအဲ့ဒီမနေနိုင်မထိုင်နိုင်ဖြစ်လာတာကဥပါဒံဟောဟဲ့မနေနိုင်မထိုင်နိုင်ဖြစ်လာတာကဘာလဲဥပါဒံဥပါဒံအဲ့တော့မနေနိုင်မထိုင်နိုင်ဖြစ်လာရင်ကနေတော့မှပြောမလိုက်တာစုံမလိုက်တာဝေမှန်မလိုက်တာပုတ်ခတ်မလိုက်တာတိုက်ခိုက်မလိုက်တာမရှိလားရှိလားရှိပါတယ်ခင်ဗျာအဲ့လိုကျူးလို့မလိုက်တာကဘာလို့ကံကျူးမလိုက်တာကကံပါဗျာမပြောရမနေနိုင်မဆက်ရမနေနိုင်မတတ်ရမနေနိုင်မဝေမှန်ရမနေနိုင်မပုတ်ခတ်ရမနေနိုင်ဖြစ်လာတာကဥပါဒါန်ပြောမလိုက်တာစုံမလိုက်တာဝေမှန်မလိုက်တာပုတ်ခတ်မလိုက်တာတိုက်ခိုက်မလိုက်တာကကံဟုတ်လားဘာကြောင့်ဒေါသဒေါသုပါဒံဒေါသအုပ်ချုပ်တဲ့ကံဘုမုံကုပြောတာနားတယ်လားနေတိုင်းနေတိုင်းယောဂလူဖြစ်နေတဲ့ဖြစ်စဉ်ကြီးရတဲ့ရွာတမနေတိုင်းနေဖြစ်နေတဲ့ဖြစ်စဉ်ကြီးဟုတ်ပြီနော်ကဲဒီကနေတော့အရှိချက်မြတ်စွာဘုရားကလည်းပဲပြောတယ်ကိုယ်တဏ္ဍာဘယ်စိတ်လေးကိုတော့တာရောတာစိတ်တော်ဝတာရောတာစိတ်တော်နေပဇာနာတိတာရာဂစိတ်တော်ဝတာရာဂစိတ်တော်နေပဇာနာတိမြတ်စွာဘုရားကဆုံးမလည်းပေါ့ဗျာအဲ့တော့ဒေါသစိတ်တွေပေါ်လာလို့ရှိရင်ဒေါသစိတ်တော့ကလည်းဟုတ်တာဒေါသစိတ်လေးပါလားလို့တိကျလာတယ်ဒေါသစိတ်ပါလားလို့တိလက်တဲ့ချိန်မှာဒေါသစိတ်လေးပေါ်ရင်ဘမပေါ်မပေါ်ဘယ်ပြောဒေါသစိတ်လေးပေါ်ရင်ဘမပေါ်မပေါ်ရှိလည်းဘမရှိဒေါသစိတ်လေးပေါ်ရင်ဘမပေါ်မပေါ်ရှိလည်းဘမရှိဟုတ်တာဒေါသစိတ်လေးပါလားလို့တိလက်တဲ့ချိန်မှာဒေါသစိတ်လေးကအပြည့်ရှုရတဲ့ဉာဏ်ကအပြည့်ဟောဒေါသစိတ်ကိုရှိတော့ပါလားရှုနေရှုနေပြီနော်အော်ဒေါသစိတ်ကိုရှိတော့တယ်။တွားရင်နဲ့ဒေါသဖြစ်ရင်တွားရင်နဲ့ရှင်းပြ။စားရင်နဲ့ဒေါသဖြစ်ရင်စားရင်နဲ့ရှင်း။အိပ်ရင်နဲ့ဒေါသဖြစ်ရင်အိပ်ရင်နဲ့ရှင်း။ဒေါသကနေရာကြီးရတာ။ကြီးပါဗျာ။အားစင်ရှိတဲ့ပုံမှာပဲစလို့ဆိုင်တဲ့ပုံမှာပဲရွှေဆိုင်တဲ့ပုံမှာပဲနေရာကြီးရတာ။ကြီးပါဗျာ။ဒီကရှိတဲ့ပုံမှာပဲခမဲဝိုင်းမှာလည်းသူ့ပေါ်ရင်ပုံမှာပဲ။ဈေးထဲမှာလည်းပေါ်တာသူ့ပေါ်တဲ့ချိန်ကိုရှုပ်။ကြီးပါဗျာ။သူကဘယ်ချိန်မပေါ်ဘူးဘယ်ချိန်ပေါ်မှန်းအချင်းချင်းရှိသလားရှိပါဘူး။အကြောင်းတိုက်ဆိုင်ရပေါ်ပါမယ်။ဟုတ်ပါဘူး။အကြောင်းတိုက်ဆိုင်ရပေါ်ပါဘူး။ကိုကအလေးချင်းကောင်းရင်သူပေါ်တဲ့ချိန်ပြီးလာမယ်။ဟုတ်ပါဘူး။သူပေါ်တဲ့ချိန်ပြီးရင်တမာရီကောင်းလို့ပဲ။တမာရီကောင်းတယ်မကောင်းဘူးသိချင်းဝင်းနဲ့မှပေါ်လာတဲ့ကိလေသာကညာကလိုက်မလိုက်တာကဆိုပြ။ရှင်းလား။ရှင်းပါဘူး။အာယုတမာရီပေါ်လာတိုင်းပေါ်လာတဲ့နောက်ကညာလေးနဲ့လိုက်နိုင်ရင်တမာရီအကောင်းလို့ပဲ။ရှင်းလား။ဈေးထဲသွားတယ်ခြေတော်ကလေးကမျက်ကနေကိုနှိမ့်ဆက်တယ်မျက်ကနေပေါ်တော့တိလိုက်တာကတတိနှိမ့်ဆက်ပြန်ပြီလို့ဆုံးဖြတ်လိုက်တာကပညာတတိနဲ့ပညာဒါဖြင့်ဩမျက်ကနေပေါ်တော့နှိမ့်ဆက်ပြန်ပြီလို့ညာကချက်ချင်းဆုံးဖြတ်ချက်ချတာဘာအားကောင်းလို့တမာရီအားကောင်းလို့ဘာအားကောင်းလို့တမာရီဟာတတိပဲလေနှိမ့်ဆက်ပြန်ပြီလို့ဆုံးဖြတ်လိုက်တာကပညာတတိနဲ့ပညာရှင်းလားအဲ့တတိယတင်ညာအာကောင်းဖို့ဝိရိယနဲ့အလုပ်လုပ်ခဲ့တာလေပရိသာပရိသာတင်ညာနဲ့ကြီးမထရန်ခိုင်တာကိုပြောတာမဟုတ်ဘူးရှင်းလားရှင်းပါဘူးအာအမေတို့ခဏလွဲမယ်တော့တခါကြီးဒီအမေတို့ခန္ဓာကနှိမ့်ဆက်တာကခိုင်မှနှိမ့်ဆက်မယ်ရက်မနှိမ့်ဆက်လို့ရှင်းလားဘုန်းကြီးပြောတာမယုံပဲခန္ဓာပြောတာယုံဘယ်ဘုန်းကြီးပြောတာမှယုံနေနဲ့ဟုတ်ဘုန်းကြီးပြောတာယုံမှာလားခန္ဓာပြောတာယုံခန္ဓာကပြောတာကယုံနေပရိယတိကခန္ဓာဘာပြောလဲဆိုတာကို तू ကမှတ်တမ်းတင်ပြတာရှင်းလားခန္ဓာကနေတဲ့တာလို့ရှေ့ဘုရားကြီးကတော့အရိယာသူတော်ကဟောကတဲ့မအကုန်လုံးမှတ်တမ်းတင်ပြတာကိုပရိယတိအဲ့ဒီမှတ်တမ်းနေတဲ့နောက်ဘုဘုံကြီးလိုက်ပြမှရုပ်လို့ရှင်းပြတာအရှင်မဟောပေးတာကပရိယတိခန္ဓာကပြတာကိုကိုယ်တိုင်မြင်တာကပฏิပတ်တိရှင်းပါရှင်းလားတော့ဘုရားကလည်းဟောခန္ဓာကလည်းပြောကိုယ်တိုင်ကလည်းတွေးဘုရားကလည်းဟောခန္ဓာကလည်းပြောကိုယ်တိုင်ကလည်းတွေးအထီးသုံးမှညင်းရင်သိကြရမယ်ရှင်းမလားပရိယတိနဲ့မညီပဲကိုယ်တိုင်ရမ်းလို့ဆွတ်လို့လို့တော့မရဘူးရှင်းလားရှင်းပါဘူးတော့ကြပြီနော်ဒါကြောင့်မို့သွားရင်လည်းခါလေးကမြက်ကလေးတွေသွားတယ်ဘယ်လိုဆုံးဖြတ်လိုက်လဲနေဆက်ပြရမယ်နေဆက်ပြပြီလို့ကြည့်လိုက်ကြတဲ့ကောခါမြက်ကလေးပေါ်တာကိုသိလိုက်တာကတတိအနည်းဆက်ကြမယ်ဆုံးဖြတ်လိုက်တာကပညာတနည်းအရှုကပေါ်ပေါ်ချင်းသူတော့ကသုံးသက်တဲ့ခြားနေတာဘာအားကောင်းလို့လဲ။တမာရီနဲ့ပညာအားကောင်းလို့ပေါ့။အဲ့ဒါတမာရီကောင်းတယ်တမာရီကောင်းတယ်အဲ့ဒါပြောတာဗျာ။ရှင်းလား။ဒီတော့အာယုန်နဲ့နောက်နေတဲ့ဈေးထဲမှာသွားရင်းနဲ့က
ခန္ဓာကိုယ်ကမျက်ကနေပေါ်တာကိုချက်ချင်းညံ့ညံ့ဆုံးတဲ့ချက်တယ်ဒါတမားကြီးအပေါင်းလို့ပေါ့မှန်ပါဗျာရှင်းလားဘာသာမှမကြားတဲ့တော်တယ်မှာခိုင်နေတဲ့မြင်နေတာဒါဘာဆန်းလဲကြာဟုတ်တယ်တော့ပေါ့မှန်ပါဗျာကိုယ်တမားကြီးကောင်းတယ်မကောင်းတော့ဘယ်လောက်ခိုင်နိုင်လဲမခိုင်နိုင်လဲဆိုတာတော့မစင်းနဲ့ခိုင်နိုင်နိုင်တာတမားကြီးကောင်းရင်တော်တယ်ထားတယ်တမားကြီးရမှာပေါ့တော်တယ်ထားသုံးလာလို့ခိုင်တာပေါ့ဒါဒီလဲထားကြအောင်ဘာပြုတ်နေလဲငြိမ့်ရမယ်ခင်ဗျာတော့ကောင်းလားအဲ့ဒါတွေပဲဥပမာဥပမာလည်းနားမလည်မသုံးတတ်တာဘူးတမာတိကောင်းတယ်မကောင်းဘူးဆိုတာကိုယ်တဏ္ဍာမှာပေါ်လာတဲ့အရှုကံပေါ်လာတိုင်းပေါ်လာတိုင်းသိရင်တမာတိကောင်းလို့ဘယ်နေရာပေါ်ပေါ်လဲချိန်သိအဲ့ဒါဘာအကောင်းလားကိုယ်တမာတိအကောင်းတယ်မကောင်းဘူးသိရင်အဲ့ဒါနဲ့ချိန်ရှင်းလားအဲ့ဒါ7ရက်7လ656ခုနှစ်မှာကျင့်ရှင်ဘုဟုဆိုတဲ့ဇောတိကဥပမာပြဝေဒနာနုပါဒနာရှိပါနေတဲ့တဲ့ကြဟောတယ်လို့ဘုမုလို့ပြန်ပြီးကျေးဇူးဆက်တယ်မှာပါဟုတ်ပါပါရှင်းပြီနော်ဒါရုပ်လိုတမားကြီးအားကောင်းတယ်မကောင်းဘူးသိချင်လို့ရှိရင်ဘသူပဲဘုံကလိုက်နေနေတယ်ဘယ်နိုင်တယ်မချိန်နဲ့တွားရင်လာရင်နေရင်ထိုင်ရင်စားရင်တောက်ရင်ရောင်းရင်ဝယ်ရင်ခန္ဓာကိုယ်ထဲမှာဖောက်ပြန်တယ်ဖောက်ပြန်တယ်နေစက်တိုင်းနေစက်တိုင်းတိမတိဒါသာဆုံးပြတ်ရှင်းလားနေစက်တိုင်းတိတယ်တိတာပေါ်တိုင်းတိတယ်အရှုကံပေါ်တိုင်းတော့ညာကလိုက်နိုင်ရင်ဘာကောင်းလို့တမာရီအားကောင်းမှတော့ယောဂလူဉာဏ်ပညာတော့လိုက်ပြီပေါ့ရှင်းမလားဒေါသလေးကဗမာပေါ့ဗမာပေါ့ဒေါသစိတ်ကိုရှိတော့ပါဟောဒေါသစိတ်ကိုကြည့်လိုက်တာကတတိမရှိတော့ပါလားဆုံးဖြတ်လိုက်တာကပညာတတိကသမထပညာကဝိပဿနာသမထနဲ့ဝိပဿနာကိုကြ བྱ ိုင်နဲ့တွဲလွတ်တဲ့ယူကာနာထနိကြ བྱ ိုင်နဲ့တွဲလွတ်တာဘာဖြစ်လို့ကြ བྱ ိုင်နဲ့တွဲလွတ်တာတတန်းတူလို့ဘာတူလို့လဲนี่เนี่ยญาติเจ้าเนี่ยมาบีญาญญันสันสันตอรามาตีสิจนโลญาญญันสันสันเตยาไม่ได้จนโลရှင်းล่ะใช่ป่ะเออป้อนยินไลน์เนี่ยชุบแต่แต่กันชั้นๆตาๆเลยไม่ชุบเอาล่ะใช่ป่ะเตยาวิทยาเนี่ยยောက်เลยไม่เหมือนอูล่ะใช่ป่ะทุกขะตรีนาเขปะเมญญาอ๋อชั้นๆตาๆเลยจริงอ่ะเตยาวิทยาเนี่ยยောက်เลยဒါကြောင့်လို့ဒီစနစ်ရလို့လည်းပဲလုံးဝဘုရားလက်ထက်မှာတည်ရည်ပြီး꽌ရင်လာရင်နေရင်တိုင်ဆိုင်တော့ဟောရင်ပြောရင်လည်းအရိယာတွေဖြစ်ကုန်တာပေါ့ရှင်းမလားရှင်းပါဘူးကိုကမထတိုင်းချက်ပြီးမှတရားလို့ရတယ်ပုဂ္ဂိုလ်ကဟိုးပေါ့ပေါ့ပါပါလေးနဲ့တရားလို့ရတယ်ပေါ့လို့မင်းချက်တယ်မှားပါလေကွာလို့တွားပြောတာအလုံးပညာမဲ့အရောက်တယ်ဗျာမှန်ပါဗျာရှင်းမလားရှင်းပါဘူးဘဝအကျိုးပေးခြင်းမှန်ပါဗျာဆရာချင်းမှန်ပါဗျာဒီကမ္မထာချင်းလည်းမတူဘူးရှင်းလားကိုကုန်းကနဲ့ကိုကံနဲ့ကိုဒါချမ်းချမ်းသာသာချင်းတရားတရားနဲ့ရလို့ပုဂ္ဂိုလ်ကကိုပြင်းပြင်းထန်ထန်ချစ်နေတဲ့ပုဂ္ဂိုလ်မဲ့မားလို့တော့ပြောလို့မဖြစ်ဘူးမှန်ပါဗျာသူ့ကြိုးပြီးနဲ့သူလေသူ့ဝိသွေးရှိခံရမှာဝိသွေးရှိရင်အဲဒီရုပ်ကလည်းမှတ်တာဝိသွေးရှိအဲ့ဩအာလေးညာတော့မှာမှတ်ထားလားအဲ့မှတ်တာကိုလူကမြောက်ပြီလူကမြောက်ပြီပြီးတော့တကလည်းချုံးပွေလေးချောက်ငုံကြီးဩအမ်းတို့လေကောက်ကိုယ်ဟမ်တို့ချမလာလေးဆွဲအဲ့ဒါလို့လုံမတရားပြရမထင်တဲ့နေရာရောက်မှစိတ်သာချဝချွေးပါရောက်မှခရီးစီးတာလို့မြန်ဟုတ်ဒီမနာပြောလို့မရဘူးဘာသူပြောလို့မှမရဘူးအဲ့ဒါဝချွေးရှိရင်ရောက်မှစိတ်ချတယ်များရှင်းမရှင်းလားဒီမှာပြက်ဖို့ရအကြောင်းတရားပါလိုက်ပြက်လို့ပြက်လိုက်ပါဘောမလားဟဲ့ဘသူမှဝေးပန်းတဲ့ပုတ်ကက်တာတက်ကက်တာအကြောင်းအကြောင်းတရားဒီအကျိုးပေးခြင်းမတူလို့ပါရှင်းလားဒါကြောင့်သူကစင်စင်ရဲ့ရဲ့ကြည့်ပြီးတော့မှရွရွချွွချွဝရိယအကောင်းဆုံးနဲ့ကြည့်ပြီးတော့မှလုံလောက်ဝရိယအကောင်းဆွဲတန်လို့အရိယသူသားတွေရှင်းလားရှင်းလားပါဗျာရှိတယ်အားတချို့ကြတော့လေချမ်းချမ်းသာသာလေးကြည့်ပြီးတော့တရားတရားများများဉာဏ်သွားတယ်ဘာကြောင့်လဲနိပညာကျွမ်းကျင်လို့ဝိပဿနာနဲ့ပတ်သက်တဲ့နိပညာတွေ့တဲ့မြတ်အာယုန်တိုင်းဒီသူ့အတွက်ရှုခံနေကြည့်ရဲ့အားလုံးကိုအရှုခံလို့နားလည်လိုက်တာတဲ့တရားနဲ့အရှုဉာဏ်တော့ကအများကြီးလိုက်ကျိတ်တဲ့အာယုပေါ်လိုက်စမ်းအာယုပေါ်ပါစေလို့လည်းသူတောက်ရမှာလို့မပေါ်ပါနဲ့လည်းကျွန်တော်ဆံရှိတယ်အာလို့ဟောပါရလားဟောပါပါပေါ်လာတဲ့အချိန်မှာရှုလိုက်တာပဲပေါ်လာတဲ့အချိန်မှာဗာလဲဟဲ့ရှင်းပါရှင်းလားရှင်းပါဒီကတော့လမ်းကွင်းနဲ့ရောက်လို့လင်းပေါ်ဒီဒီဟောတော့ကွင်းနဲ့ဒီဘိုးကြီးတို့လမ်းကွင်းနဲ့ဒီထုံးနေပေါ့ခွန်းစုရိုက်လိုက်တဲ့အချိန်မှာအတမမျိုးလာမိလားရှင်းပါဘုရားတို့ကမှလိုရတာရှိတယ်လားရှင်းပါဘုရားဘယ်မှာကလိုရတဲ့ရှိသလားအခုခဏမှဗာနေရတယ်အဲ့ဒါလေရုံးတို့ရှင်းပါစီလို့လဲစွတ်တောင်းနေရတာမဟုတ်ဘူးမဖြစ်ပါနဲ့လို့တားမြစ်ထားလို့ရတာမဟုတ်ဘူးပေါ်တဲ့အချိန်မှာရှုတာ
ပေါ်တဲ့ချိန်မှာအဲ့ဒါမုတ်ဆိုးဆိုင်တယ်ဆိုတာအဲ့ဒါပဲမုတ်ဆိုးကိုကျွမ်းကျင်အောင်တားမှာမှပင်သွားတာရှင်းမလားကျွမ်းကျင်တဲ့မုတ်ဆိုးကပြစ်လိုက်တဲ့တားကောင်မှာဆက်တင်လိုက်တယ်ဖြုတ်ခွင့်နိုင်တယ်ဘာဖြစ်လို့ကျွမ်းကျင်တာလဲမကျွမ်းကျင်တဲ့မုတ်ဆိုးကတော့အိမ်ကထွက်ကြတဲ့လေးနေတဲ့အချိန်မှာချိန်နာချိန်နာမကျွမ်းကျင်တော့တားကောင်မြင်လည်းမပြစ်လိုက်ရဘူးတတိပဲသာနေတာပညာမှမပါဘူးရှင်းလားရှင်းပါပြီအားလုံးပေါ်ရလားအဲ့တော့ယောဂလူကျွမ်းကျင်နေမှာလည်းမိုးဆိုးတွေဖြစ်နေကြတော့မောလိုက်တာနော်ပြောလိုက်ရတဲ့ဥပမာအမျိုးမျိုးပြောနေရတဲ့ကာဟမ်ဖယားဖယားလည်းတကဥပမာပါဠိတော်ဥပမာဂုခေဥပမာအမျိုးမျိုးပြောရတယ်ဗျာဒါကြောင့်အဘိဓမ္မာတရားဥပမာအဆောင်ကောင်းမှနားလည်တာသဘောပေါက်ပါလားပါပါအဲအဲ့ဒီပညာနဲ့သွားမယ်နေမှာပညာနဲ့မှရမှာမဟုတ်ဘူးတတိထာဝိညာဉ်ဒီကပညာဤတောလောကကမေလို့အလောကတုတ်တမှာဆိုတာပေါ့ဗျာအာလောကဘလားဒီနေ့ရှိနေတော့ဒါကြောင့်နမလေးကပါလေဒုက္ခပရိဒါခိပပေညာချမ်းမြမ်းတာကလည်းခြင်းရတယ်တရားမတရားပြည့်လေရဒေါသစိတ်လေးပေါ်မှာပေါ့နမပါပါချုပ်ရင်မချုပ်ဒေါသစိတ်လေးပေါ်မှာပေါ့နမပါချုပ်ရင်မချုပ်ဒါကြောင့်မဒေါသစိတ်လေးပေါ်မှာပေါ့နမပါကတော့ကိလေသာကြီးမှာဒေါသစိတ်လေးရှိသေးလားရှိပါပါဘယ်သွားပြီလဲချုပ်သွားတယ်ဆိုတာကဩပေါ်လို့ရလဲပမာပေါ့ချုပ်လို့လဲပမာချုပ်ဒီဒေါသတွေအပြည့်ကိုထွက်သွားတာပေါ့ပြန်သွားတာရေချိုးသွားတာဘယ်သွားဘယ်သွားလားဘယ်သွားလားပြတ်ပြန်ကာနာပြောချုပ်သွားတယ်လို့ပြောချင်မှတော့တခြားရှိသလားမရှိဘူးပြန်နောက်တော့ဟောပေးမှာမယ်အကျိုးစားတော့တိတ်ကောင်းတဲ့နေရာလေးကဲကောင်းပြီဒါကြောင့်မနှောင်းမှပေါ်မနှောင်းမှပြောပါလေဟိမနှောင်းမှပေါ်မနှောင်းမှပြောဟောလာပါတရားတော်ကိဘယ်ကဒါကလည်းကွေးလည်းကဆွဲလာတဲ့ဘောလုံးဘုန်းတော်ကြောင့်မှဘေးချော်ကြတယ်ဟဲ့ဘယ်လိုလဲဟောတရားဟောနေဘောလုံးပေါ်လေရောက်ပါဗျာစီရဲလည်းရောက်သွားတာပဲဒါကြောင့်ကမလန်းဆရာတော်မအကုန်ဥပမာကိုအတူအကုန်ပြီးနိုင်ရတယ်လားတဲလာလိုက်တကိလိတာလည်းကိလိတာနားရောက်မှတွေ့တယ်လားကဲတော့ဒါဘာတရားတော့ဒါမှချုပ်တယ်ရတဲ့တရားကိုကြိုက်မှာပေါ့ဗျာကိုကိလိတာချုပ်တဲ့နေပါလေဗျာကကိလေသာချုပ်တဲ့လက်မှန်နဲ့တဲ့ထားတော့ခင်ဗျားတို့တိတ်ကလို့တိတ်ကနေကြမှာအခုတို့ချတဲ့ချုပ်ပါတော့မှန်တော့မှန်ပါလေဒါနဲ့ကိလေသာတွေကဘာရင်ကမှာပေါ့မှန်ပါချုပ်ရင်မှချုပ်ချုပ်တဲ့ကိလေသာတွေချုပ်သွားတော့ဘုရားမြင်လိုက်တာလေရပြောမြင်တယ်ဘုရားမြင်တာလေမြင်တယ်ဘုရားချုပ်တာကိုမြင်တာလေမြင်တယ်အဲ့ဒီကိလေသာချုပ်သွားတဲ့ဘောကိုဘာလို့ခေါ်လဲလက်မှန်လေကြက်ရောအကိလေသာချုပ်သွားတဲ့ဘောဘာလို့ခေါ်လဲကိလေသာချုပ်သွားတဲ့ဘောဘာလို့ခေါ်လဲချုပ်မနဲ့တောင်မမေးရဘူးကတိမေးလားမေးသေးရင်စားလိုက်ကြပါဦးဖောင်းနေကိုပြေးပါကိလေသာချုပ်သွားတာဘာချုပ်သွားတော့အကိလေသာချုပ်သွားတာဘာခေါ်တော့အမှန်တရားနိဗ္ဗာန်လေအနိမ့်ပါတော့ကိလေသာချုပ်တဲ့မေတ္တာပြော့ကိလေသာချုပ်တဲ့မေတ္တာအဲ့တော့ကိလေသာလေးပေါ်ရင်ဘာမှမပေါ်ဘာမှမပေါ်ချုပ်ရင်မချုပ်ဘာမှမချုပ်ချုပ်သွားတာတော့ဘယ်သူမှသိတာမသိပါဘူးဘယ်လိုသိတာစောင့်ကြည့်လို့ပေါ့ဘယ်လိုသိတာလို့စောင့်ကြည့်လို့ပါဗျာစောင့်ကြည့်တော့တတိယဝရိယမရှိဘူးလားမရှိတော့လားသွားပြတာတခြားလားပညာလားမရှိပါဘူးဗျာဘာလို့ဩဒေါသစိတ်မရှိပါလားဘောဓနာစိတ်ကိုမရှိအောင်ဘောဓနာစိတ်ကိုသိတာကတတိမရှိတော့မှလားသမဏေတကပညာရှင်းမလားရှင်းပါဘူးမပြတ်တဲ့ဆိုပြတ်လားပြတ်ပြီးမှဆိုပြတ်လားပြတ်ပြီးမှဆိုပြတ်လားဘောဓနာလေးပေါ်လာဟောဘောဓနာစိတ်ကိုမရှိတော့ပါလားဟောဘောဓနာစိတ်ကိုမရှိတော့ပါလားဘောဓနာစိတ်ကအပြည့်ဆုရဉာဏ်ကအပြည့်နဲ့မနဲ့ကိုက်ပါလားရှင်းလားဟောဘောဓနာစိတ်ကိုမရှိတော့ဘောဓနာစိတ်လေးဖြစ်တာလည်းသိတယ်ချုပ်သွားတာလည်းသိတယ်ဘောဓနာစိတ်လေးချုပ်သွားတဲ့ဘောကိုဘာလို့ခေါ်တာလဲ
်ရဲရဲပြောအဲ့ဒါကိုဘုရားတိခိုက်တာလဲဘုရားတိခိုက်တာဘုရားတိခိုက်တာဘုရားတိခိုက်တာတိလိုက်တဲ့ညာကလူတွေမှာပေါ်လာလူရှင်မှာပေါ်လာလူရှင်ပါဘာသာနဲ့ဒါဘာနဲ့ကတော့ပါလို့တို့ပြောနေတော့ဒီတက်လို့ပါတမ်းမှာလဲတမ်းမှာလဲမြန်မာလူတွေလည်းပြည့်ပြတ်တယ်မှာပြောတိုက်ကြည့်ရုံမှာဒီကလည်းပါဠိပြန်နိုင်ရမှာကြာမတို့မြန်မာပါဠိလိုရတော့မြန်မာလူပြောပါတယ်လို့ရှင်တော်တက်ကြရှင်တော်ပြန်နိုင်ပါတော့ရှင်တော်ဒီမှာရှင်တော်မြန်လည်းနေတာဘာချက်တဲ့နေပါလဲအခုချက်သွားတာကိုအခုမြင်ရင်အခုနေပါလဲအဲ့ဒါကိုခဏနေပါလို့ခေါ်တယ်ဗျာဘာနေပါလဲဒီမှာချက်တဲ့နေပါလဲဟောမရှိတော့ပါလားလို့အဲ့လိုရှုလိုက်တဲ့အတွက်မတိုက်ရမနေနိုင်တဲ့ကိုပါတာလားမလားလားပါဘူးတက်ပြီးတက်မယ်ဆဲဆဲမယ်နော်လူကြီးချက်မှတ်တဲ့ကိုကိုရင်းမစီထူမယ်ဆိုတာလားမလားဥပါဒံနဲ့ချုပ်ကံနဲ့ချုပ်ဥပါဒံကံချုပ်တာဘာသစ္စာပြေးတာလဲဘုရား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 ဥပါဒံကံမပါဘူးလားဘာသစ္စာပြေးသွားလဲဘုရားသမုဒိယဒီတော့နိဗ္ဗာန်နဲ့သမုဒိယသမုဒိယလို့ဒီတော့ချုပ်ခြင်းဒီနိဗ္ဗာန်နဲ့နိဗ္ဗာန်မီဤသမုဒိယချုပ်တဲ့ဘောကိုဘာခေါ်လဲနိဗ္ဗာန်တဲ့သမုဒိယချုပ်တဲ့ဘောကိုဘာခေါ်လဲရှင်းမလားအခုရှုလိုက်တာနဲ့အရင်ကဥပါဒံကနေငြိမ်းသွားတယ်အဲဥပါဒံကငြိမ်းပြီးမှတော့ဩပနေကြီးခေါ်လို့ခေါ်တယ်ဗျရှင်းလားအခုပေါ်ပြီးအခုချုပ်သွားတာကိုခါရဲအခုမြင်လိုက်တာကတန်တိတ်ကြီးခေါ်ဗျအခုပေါ်ပြီးအခုချုပ်တာကိုအေးကြီးပတ်ပြီးခေါ်လို့ခေါ်တယ်ဗျရှင်းမလားအခုချက်ချင်းရှုလို့အခုချက်ချင်းငြိမ်းရတာကိုအာကာလီခေါ်လို့ခေါ်တယ်ဗျဒီနည်းကိုရအောင်တိတ်ပြတာကိုကွက်ခါတော့လို့ခေါ်တယ်ဗျကိုယ်တိုင်ရှုလို့ကိုယ်တိုင်ဉာဏ်တော့ပစ္စတံဝိရိတ္တဘောလို့ခေါ်တယ်ဗျာရှင်းလားတစ်ချက်ခုတ်6ချက်ပြတ်တာတစ်ချက်ခုတ်အဲ့ဒါတရားပုံမှာ6ပါးတစ်ချိန်တည်းပါလားသဘောပေါက်မလားပေါက်တော့ပေါက်တယ်ချက်ချင်းပြောတာတော့ဘယ်မှမမိပါတော့တစ်လုံးနဲ့ပြောတာတော့မနဲ့ဟဲ့ဒီက6လုံးပြောပါလားဘယ်မှမမိဘူးမမိပါလေဗျာ6ပြောတယ်ဟိုနာရောက်ပြောင်းအားပဲပဲတူဒီလိုတွေမကြည့်သေးဘူးတိတယ်ကိုဆရာကကိုเจ้าကိုတိတာပေါ့ဘယ်ဒီနဲ့ပေါင်းတာကခုမှမကြားလားမမပြတင်မပြပြီးတော့ရောက်ပြောင်းပါလားအေးအေးဒါကြောင့်လို့ရောက်လို့မှတ်တာအဲဒါကြောင့်လို့တို့ကနေရာပုဂ္ဂိုလ်ဆိုတာဒီနေရာမျိုးကိုအချိန်နဲ့နာမှာအချိန်ချင်းနာချိန်ချင်းနာပါဗျာဟောအဲ့ဒါတော့တွိုင်းနဲ့ဒေါသပေါ်တိုင်းဒီပုံစံကလေးရှိပါဟုတ်လားနော်ဒေါသပေါ်လဲဒီတိုင်းလေးရှိမာနပေါ်လဲဒီတိုင်းအခုပေးထားတဲ့ပုံစံကလေးရှိပါမယ်ဆိုရင်သောတာပေါ်တိုင်းမဲ့ရမယ်။လောဘပေါ်တိုင်းမဲ့ရမယ်။စိတ်တဲ့အာယုံဒီပေါ်လိုက်စကိုပါရမလို့။သုံးတတ်တော့စေမသုံးတတ်တော့ဘေဒီတိုင်းထားရင်ရံဘူး။ဒီတိုင်းထားရင်ပေါင်းတတ်တော့မိတ်ဆွေ။ပေါင်းတတ်တော့မိတ်ဆွေ။ရံကိုမိတ်ဆွေပြန်ပေါင်းတတ်ရင်စစ်မှန်တဲ့ငြိမ်းချမ်းရေးရမယ်။ရှင်းလား။စစ်မှန်တဲ့ထောက်ရငြိမ်းချမ်းရေးလိုချင်ရင်ခင်ဗျာအင်းသင်မနဲ့ထောက်ရနေကြရင်လုပ်ကြရင်ယန္တုကိုမိတ်ဆွေပွက်တတ်အောင်ကြိုးစားယန္တင်းဆောင်လို့ကတော့ဘာမှလုပ်ရအောင်ရှင်းလားယန္တုကိုမိတ်ဆွေဟောဒေါသကပေါ်ကားစားကယန္တုဒေါသကိုဒီမှာကို့မှာပါရတော့မဲဟောဒေါသစတူရှင်းလာပါလားမဲရလာတော့ကို့မှာမိတ်ဆွေမဖြစ်ဘူးလားဟုတ်ပါဘူးဩမိတ်ဆွေဖြစ်ပါလားပဲဒါပေမဲ့ပေါ်လာတဲ့ဒေါသကဖြစ်လဲဖြစ်တယ်ဖြစ်ပြက်ကဘာသစ္စာဒီညံကပေသွားတဲ့ဥပါဒဏ်နဲ့ကံတွေကဘာတူရသစ္စာမှာဆိုတော့တောကပရိဒေဝတွေလာအောင်မလားတောကပရိဒေဝဒုက္ခဒေါမနကတွေချုပ်ရရင်းရတင်ရကဒီရောဂါသစ္စာဟောသစ္စာဘယ်နှချက်၄ချက်ပါတစ်ချက်ခုတစ်ချက်ခုတစ်ချက်ခုဘုရားဘုံက6ပါးနဲ့ကြတာတစ်ချက်ခု6ချက်ပါဟောသစ္စာ၄ချက်နဲ့ကြတော့တစ်ချက်ခု၄ချက်ပါရှင်းလားဘယ်ပုံစံတွေပဲအလုပ်ပြီးသွားသွားအဲ့ဒီလိုပရိယတ်တွေနဲ့တင်းနဲ့ဒန်းနဲ့ကလည်းသစ္စာတရားကိုတန်းတန်းနဲ့ဝင်သွားမှအဲ့ဒီရှင်ကြီးကသုလသောတာပန်ရှင်ကြီးပေါ့ပေါ့ပါပါတွားရင်လာရင်လည်းရှိရတယ်
ဉာဏ်ဉာဏ်ဆန်းဆန်းလဲတရားလူရတယ်ဒုက္ခပရိဒါခိပပညာဆိုတာဒီရှင်လေးကိုပြောတာဗျာရှင်းလားရှင်းပါဘူးနားထောင်ပါကြည့်ဒီရှင်လေးမှာဘယ်လိုဥစ္စာများစိတ်ပညာဘယ်လိုဥစ္စာနာတော့ပညာဟုတ်ပါလဲစိတ်ပညာနဲ့ရှင်တော့စိတ်ပညာစိတ်ပြောရင်တော့မက်ကင်မှာပညာမက်ကင်ကဥဆောင်သွားတာဗျာပညာမက်ကင်ကြီးနဲ့တော့မရဘူးဗျာတမာလီမက်ကင်လည်းပါပြီလားတီလာမက်ကင်လည်းပါပြီလားပညာမက်ကင်လည်းပါပြီလားလို့ဒီညမှာဆုံးဖြတ်ပါရှင်းမလားရှင်းပါဘူးဟောကြပြီနော်ချမ်းချမ်းသာသာလည်းခြေရတယ်ညံညံဆန်းဆန်းလည်းတရားလို့ရခြင်းစေဘယ်နှမျိုးခြင်းစေပါဗျာရှင်းတယ်နော်ဒီ၄မျိုးလုံးနားလည်းပါရင်ဘဒောမှာသူများရဲ့ခြင်းစဉ်ပေါ်မှာလဲတိုက်ခိုက်เสียဝေဖန်เสียပုတ်ခတ်เสียအကြောင်းရှင်းရှင်းလားကိုယ်စရိုက်နဲ့ကိုယ်ကြိုက်တာကဝေအလုံးလုံးကြီးတော့ပါပဲပါပါအားလို့ဟုတ်ကလားကြိုက်ခေါ်လဲပောက်တယ်နိုင်လဲကြော့သွားပြီဒါနဲ့တနာကြီးခွဲကိုယ်ကြိုက်တဲ့ကပြက်ခတ်လို့ကျွေးပါတန်ဆက်တာဟုတ်ကလားကြက်နိုင်စေသွားလို့တော့ကြောင်းလို့ဗျာရနှလုံးအင်းဒီခြေလန်တန်ရှင်းခြင်းနဲ့ပြည့်စုံရလို့ဘဝဣခန္ဓာနဲ့အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းရတနာအရိယာအစစ်ကြီးဖြစ်နိုင်ကြပါစေခင်ဗျာ